အားလုံးပဲမင်္ဂလာပါ။အမဒီနေ့ sharing လုပ်ပေးခြင်းနဲ့အကြောင်းအရာလေးကတော့ financial advisor အသစ်တွေနဲ့ agency leader တွေတော်တော်များများကြုံတွေ့နေရတဲ့ကိုယ့်ရဲ့ prospect customer ကိုရောင်းတဲ့အခါမှာကြုံတွေ့နေရတဲ့ရှင်းပြတတ်တဲ့ customer ကိုကျမတို့ကကောင်းကောင်းရှင်းပြတတ်တယ်။ဒါပေမဲ့သူဝယ်သွားအောင်အယောင်းမပိတ်တော့ဘူး။ဘာလို့လဲဆိုပြီးတော့ခဏခဏလာလာပြောကြတယ်။လာလာမေးကြတယ်။အခက်အခဲလေးတချို့အတွက်ကိုအမသိသလောက်ပေါ့နော်။အမလုပ်ခဲ့တဲ့အလုပ်ရဲ့အတွေ့အကြုံအရာရောက်ပြီးကြပါတယ်ပထမဆုံးအမခဏခဏပြောခဲ့သလိုပါပဲအမတို့ရောင်းတဲ့ product ဒီလူတွေလိုအပ်တဲ့ product လိုချင်တဲ့ product မဟုတ်ဘူးအသက်အမခံလို့ product ကမြန်မာနိုင်ငံမှာမထုံးကားသေးတဲ့ product လူတွေထားအကောင်မဲ့မသိသေးတဲ့အကာအကွယ် product ဖြစ်တဲ့အတွက်ကအမတို့ရောင်းတဲ့လူတွေအနေထားဒီအရန်အရေးကြီးပါတယ်ကိုကနေစပြီးတော့ကိုရောင်းတဲ့ product ကိုတရားရဂိုင်းတော့ယုံကြည်မှုရှိဖို့လိုပါတယ်။ကိုယ်အလုပ်လုပ်တဲ့ကုမ္ပဏီကိုတရားရဂိုင်းတော့ယုံကြည်မှုအပြည့်ရှိဖို့လိုပါတယ်။အဲ့ဒါနံပါတ်1အရေးကြီးဆုံးအချက်ပါ။ဘာဖြစ်လို့လဲဆိုတော့ကိုကအယောင်းသမားတက်တက်ပဲကိုကိုတိုင်းတောင်မှကိုမယုံကြည်တဲ့ product ကိုမယုံကြည်တဲ့ကုမ္ပဏီရဲ့ပစ္စည်းတစ်ခုကိုကင်ပြီးတော့ကိုက customer ကိုဒီ product လေးသုံးသင့်ပါတယ်ဒီအကာအကွယ်လေးထားသင့်ပါတယ်ဒီကုမ္ပဏီကပစ္စည်းလေးကဘလို့ကောင်းပါတယ်လို့ပြောလို့ရှိရင်ကိုရဲ့သိစိတ်မှာကိုဘလိုပဲပြောပြောကိုယ့်ရဲ့မသိစိတ်ကကိုမကျွမ်းကျင်တဲ့ဟာကိုမယုံကြည်တဲ့ဟာကို customer ရဲ့ unconscious mind မှာတွားပြီးတော့သိပါတယ်တွားသိတာဖြစ်တဲ့အတွက်ကကိုဘလိုရှင်းပြရှင်းပြ customer ကဝေချင်းသိရှိမှာမဟုတ်ပါဘူးအဲ့အတွက်ကိုဘလိုရောင်းရောင်းအချိန်ကုန်တာပဲဖြစ်ပါတယ်အဲ့အတွက်ပထမဆုံးအနေနဲ့ကိုရောင်းမဲ့ product ကိုရောင်းမဲ့ company ရဲ့ပစ္စည်းကိုကိုကိုယ်တိုင်ဆက်ပြီးတော့ယုံကြည်ဖို့လိုပါတယ်ကိုကိုယ်တိုင်ဆက်ပြီးတော့လေဒီအကားအဝဲကိုတကယ်ယုံကြည်ကြည်နဲ့ထားထားဖို့လည်းလိုပါတယ်အဲ့လိုထားထားတယ်ဆိုတော့မှသာဟိုလူသစ်တွေအနေနဲ့ဆိုလို့ရှိရင်ဥမာကိုယ့်ရဲ့ why ပေါ့နော်ကိုဘာကြောင့်ထားတယ်လူတွေဘာကြောင့်ထားတယ်လဲဒါကတော့အလွယ်ဆုံးကြီးရောင်းနေပြီပေါ့နော်ဘာဖြစ်ဆိုကိုကိုတိုင်းတော့မထားထားပဲနဲ့ကိုကဆက်ပြီးတော့အဲကျမဘာကြောင့်ထားထားတယ်ကျမရဲ့နောင်ရေးအတွက်ကျမမိသားစုရဲ့နောင်ရေးအတွက်ကျမကလေးရဲ့နောင်ရေးအတွက်ဒါလေးထားထားတယ်ဒါလေးထားထားရဲ့အတွက်ကျမရဲ့ပတ်ဝန်းကျင်ကလူတွေမှလည်းဒီလိုအကာအကွယ်လေးရှိတဲ့နယ်ဆိုတော့ concept လေးနဲ့ရောင်းတာကတော့အလွယ်ဆုံးကြီးဖြစ်ပါတယ်ဒါလူသစ်တယောက်အနေနဲ့ရောင်းခဲ့တယ်မိပေါ့နော်။အမတို့ကိုယ်တိုင်လည်းအဲ့ဒီ concept ကိုပဲသုံးခဲ့တာပါ။အဲ့လိုမဟုတ်ဘဲနဲ့ကိုကအသက်အမကန်ဒါမြန်မာနိုင်ငံမှာထွန်းကားလာတဲ့ industry တစ်ခုပေါ့နော် potential ရှိတဲ့ industry တစ်ခုမလို့ကိုကဒီသင်တန်းကိုသွားတက်လိုက်တယ်သွားတက်လိုက်ပြီးတော့ဒီသင်တန်းရတဲ့ knowledge တွေနဲ့လူတွေထားတင်တယ်ထားတင်တယ်ဆိုပြီးတော့ live ပြောလို့လွယ်လွယ်လေးနဲ့ရောင်းလို့ရမယ် product မဟုတ်ပါဘူး။အဲ့တော့အလွယ်ဆုံးနည်းကတော့ကိုကိုတိုင်ထားလိုက်တယ်ကိုကိုတိုင်ထားလိုက်ပြီးတော့ကိုဘာကြောင့်ထားတယ်လူတွေဘာကြောင့်ထားတယ်လက်ရှိမှာလူတွေဘာကြောင့်ဒီအကာအကွယ်လိုအပ်တယ်မြန်မာနိုင်ငံမှာဒီလို crisis တွေကမ္ဘာမှာဒီလို crisis တွေခြေထဲမှာဘာကြောင့်လူတွေလိုအပ်တယ်ဆိုတော့ဥပမာလေးနဲ့ concept လေးနဲ့ရှင်းပြတာရောင်းတာဒီအလွယ်ကူဆုံးကြီးဖြစ်ပါတယ်နောက်တစ်ခုကကြတော့ကိုကဒီတက်မဲ့အနေနဲ့ပြောလို့ရတယ်ပေါ့နော်တက်မဲ့တွေအနေနဲ့ဆိုလို့ရှိရင်လူတွေကဒီလိုမျိုးဒီအခါလေဒီကိုဗစ်ဒီနိုင်ငံရေးတွေနောက်ဆက်တွဲမှာဆိုလို့ရှိရင်ကားတွေဆိုလို့ရှိရင်အပြင်ဘက်မှာရက်ရတာတို့ဘာလို့မှာဆိုလို့ရှိရင်လေကားတွေဆိုအာမခံထားချင်ကြတယ်နောက်အိမ်တွေဆက်ယုံတွေစိတ်ပူတဲ့အတွက်ကိုအာမခံတွေထားကြတယ်ပေါ့နော်ထားကြတယ်နောက်တစ်ခုက instrument တွေနဲ့ကွန်ဒိုတွေတိုက်ခန်းတွေဝယ်လို့ရတယ်တစ်ခက်မှာဆိုလဲဒီတက်မဲ့အနေနဲ့ကိုအာမခံဒီကားတွေကို instrument နဲ့ဝယ်လို့ရလာတယ်အိမ်တွေတိုက်ခန်းတွေကွန်ဒိုတွေ instrument နဲ့ဝယ်လို့ရတယ်ဆိုတဲ့အချိန်မှာလေဒီ insurance ဆိုတာမဖြစ်မနေနဲ့ဒီပြီးခဲ့တဲ့၄-၅နှစ်လောက်မှစပြီးတော့ထွန်းကားလာတယ်ပေါ့နော်ထွန်းကားလာတယ်ဒီနောက်ဆက်တွဲမှာမှဒီ covid ရဲ့နောက်ဆက်တွဲမှာဒီ crisis ရဲ့နောက်ဆက်တွဲမှာလူတွေမမျှော်လင့်ထားတဲ့ပုံစံမျိုးမျိုးနဲ့ဆုံးမသွားကြရဲဆိုတဲ့အချိန်မှာဂျန်နေမိသားစုတွေဒုက္ခရောက်ကြရဲဒုက္ခရောက်ကြရဲအိမ်တော်ဦးစီးတယောက်ဆုံးမသွားတဲ့အတွက်ဂျန်နေမိသားစုတွေဘလို့ဒုက္ခရောက်ရဲဒီကိုယ့်ပတ်ဝန်းကျင်မှာကိုယ့်ရဲ့နီးစပ်ရာဆွေမျိုးတိုင်းဝိုင်းတငယ်ချင်းတော်တော်များများမှလည်းအနည်းနဲ့များ covidဒီ crisis ရဲ့အခြေအမှရိုက်ခတ်မှုတွေလူတွေတော်တော်များများအနေနဲ့များကြုံမှုကြမယ်ပေါ့နော်ဆိုတော့အဲ့လိုဥပမာလေးတွေနဲ့လည်းဒါကိုယ့်ရဲ့ prospect customer ကိုဥပမာလေးနဲ့ပြောလို့ရတယ်ပေါ့နော်ရှင်းပြပြီးတော့ရောင်းလို့ရတယ်ဆိုတော့ဒါအမပြောသွားတာအကုန်လုံးကအပေါ်ယံအနေနဲ့ပြောတာပေါ့နော်တကယ်အရေးကြီးတဲ့အကြောင်းအရာမဟုတ်သေးပါဘူးတကယ်အရေးကြီးတဲ့အကြောင်းအရာအနေနဲ့ပြောတော့မယ်ဆိုလို့ရှိရင်ကိုကကိုရောင်းမဲ့ customer ကိုရှင်းပြမဲ့ customer ကိုချင်းကပ်မဲ့ customer ပေါ့နော်ကိုချင်းကမဲ့ customer ဘာလို့လဲဆိုတဲ့ဟာကိုအရင်ဆုံးသိဖို့လိုပါတယ်။အဲ့လိုမဟုတ်ဘဲနဲ့ကိုကကိုဘောမှာကိုတင်ကျင်တာတင်တယ် customer ကိုတွေ့တာနဲ့ appointment တောင်း appointment တောင်းပြီးတော့ဒီအသက်အမကန်ဘလို့ကောင်းနေဒီကုမ္ပဏီကဘလို့ခိုင်ပါတယ်နှစ်ပေါင်းဘလို့ဖြစ်တယ်ဘလို့မျိုးအကာအကွယ်ရှိတယ်ဘလို့အကျိုးရှိတယ်အမတည်သွားရင်မသားသမီးရဲ့နောင်ရေးဘလို့ကောင်းမယ်ဆိုတော့အဓိကဘာလဲဆိုလူတွေတော်တော်များများ
customer ကိုတွေ့ပြီးဆိုရင်လည်းကို product ကောင်းကြောင်းကို product ကဘလို့ကောင်းကြောင်းကို company ကောင်းကြောင်းဒီဟာကိုပဲ presentation လုပ်သလိုဆရာမစာတင်သလိုမျိုးနဲ့စလိုက်ကြီးတွေချ computer laptop ကြီးတွေထုတ်ပြီးတော့ရှင်းပြဖို့ပဲအားယုံရှိနေကြတယ်အဓိက main point ကကိုရောင်းချင်တဲ့ customer ဘာလို့လဲသူဘာလို့ ਆ လဲသူမှာဘာပြဿနာရှိရလဲအဲ့ဒါ main point မှာအဲ့လိုမဟုတ်ဘဲနဲ့customer လည်းအတ္တအမကံကိုအတိုင်းလျောက်စိတ်ဝင်စားလို့ပဲဖြစ်ဖြစ်ကိုယ်အားနာလို့ပဲဖြစ်ဖြစ်မျက်နှာနာလို့ပဲဖြစ်ဖြစ်အကြောင်းကြောင်းနဲ့ကိုယ်နဲ့သူနဲ့ presentation လုပ်ဖို့စကားစမြည်ပြောဖို့ coffee sign တွေ hotel တွေတခုခုအိမ်တိုင်းမှာဆုံတွေ့လိုက်ပြီဆိုရင်ကိုက customer ရဲ့ပြဿနာအဓိက customer ဘာလို့လဲသူ့မိသားစုမှာဘာပြဿနာရှိလဲသူ့ဝင်ဝင်နေတာဘလို့အခက်ခဲတွေရှိလဲလက်ရှိမှာဘာအခက်ခဲတွေကြုံနေလဲသူကလက်ရှိမှာဘလို့အကြောင်းကြောင်းစိတ်ဝင်စားနိုင်လဲအနည်းဆက်ဆုံးအနည်းဆက်ဆုံးများနိုင်သမျှများများကိုကိုကခန့်မှန်းထားလေလေကိုကစမတ်ကိုရှင်းပြပြီဆိုလို့ရှိရင်သူ့ရဲ့ main point ကိုကိုကဥတည်ပြီးတော့တွားပြီးတော့ရှင်းလို့ရတယ်အဲ့လိုမဟုတ်ဘူးတော်တော်များများဒီ financial advisory အမတို့လည်းရင်တော့ကိုဆက်ဆချင်းလုပ်တဲ့အချိန်မှာကိုကရောင်းကျင်စော်ပဲများတဲ့အတွက်ကိုတွေ့တာနဲ့ရှင်းတော့မယ်ကစမတ်ကိုသူပြောတာအနေုံငါ့ကိုနောက်မှမေးငါပြောတာအရင်နားထောင်ကျမအရင်ပြောမယ်ကျမပြောတာအရင်နားထောင်လို့မပြောရုံတမဲပဲကိုကတွေ့တာနဲ့ customer တွေ့တာနဲ့ကို product ချကို company ကြောင်းချ slide ကြီးချပြီးတော့ဆရာမကိုဟိုပါပေါ့နော် assignment တွေပါတွေထပ်သလိုဒီ assignment တွေဒီ powerpoint တွေပါတွေရှင်းသလိုချပြီးတော့ရှင်းတော့တာပဲပေါ့နော်အမားတို့ကိုယ်တိုင်လည်းအဲ့လိုပဲရှင်းခဲ့တာဒါပေမဲ့တကယ်တကယ်တမ်းအဲ့ဒါအရေးမကြီးပါဘူးကို customer ကိုတွေ့ပြီဆိုတဲ့အခါကျရင်လုံးဝကိုကကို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 ပေါ့နော်ဝဝဆာဆာကအစဟိုစမတ်ကြကြ confidence ရှိရှိကိုဒီဒီလုံးမှာဟိုအောင်မြင်နေပြီဆိုလဲအောင်မြင်နေပြီဆိုတဲ့လူတယောက်ရဲ့ဟန်ပန်းအသွင်တဒံနဲ့သွားဖို့လိုတယ်မအောင်မြင်သေးဘူးအခုမှစလုပ်တဲ့လူဆိုလို့ရှိရင်လေကိုဒီအခုမှစလုပ်တယ်ဒါပေမဲ့လုံးဝကိုကိုကိုဒီဒီ international company မှာအလုပ်လုပ်တဲ့လူတယောက်ရဲ့ပုံစံအတိုင်းစမတ်ကြတဲ့ formal ဖြစ်တယ်လုံးဝကိုဒီဘယ်လိုပြောမလဲအရင်မကျွမ်းကျင်သေးရင်တော့မှကိုပုံစံဒီလုံးဝစမတ်ဖြစ်နေရမယ်ပေါ့နော်လူတယောက်လက်ခံနိုင်တဲ့အနေအထားရဲ့စမတ်ဖြစ်နေရမယ်အဲ့လိုပုံစံမျိုးနဲ့ customer ကိုတွားတွေ့ဖို့လိုတယ်တွေ့ပြီဆိုတဲ့အခါကျရင်လည်းအရေးကြီးတယ်ပေါ့နော်နောက်တစ်ခုကကြတော့တစ်ခါလေကြလို့ရှင်အမဆိုရင်အများရန်ပြောပါတယ်ကို customer နဲ့တွားတွေ့ပြီဆိုတဲ့အခါမှာ first impression အရင်အရေးကြီးပါတယ်ကြုံတလို့တွားပြီးတော့ပစ္စည်းကရိယာအစုံလင်မပါဘဲနဲ့ customer စီကိုဘယ်တော့မှမတွားပါနဲ့ကို customer စီတွားပြီဆိုလို့ရှင်ကိုက BBQ တွက်ဖို့အတွက်ဒီကိုယ့်ရဲ့ computer တွေ laptop တွေဖုန်းတွေကိုဘာသုံးမလဲသုံးမဲ့ပစ္စည်းအစုံပါဖို့လိုတယ်နောက်တစ်ခါ form အကျန်းတွေ form အချောတွေကိုက license agent ဆိုလဲ license agent license agent မဟုတ်သေးဘူး training agent ဆိုလဲကိုအသုံးပြုမဲ့ agency leader ရဲ့စာရွက်စာတမ်းတွေစာအုပ်တွေ policy စာအုပ်တွေတက်ခါရဲယူသွားဖို့လိုတယ်ဘာလို့ဆိုတော့အမခဏခဏပြောခဲ့သလိုအမတို့ရောင်းတဲ့ product ဒီလူတွေလိုအပ်တဲ့ product လိုချင်တဲ့ product မဟုတ်တဲ့အတွက်ကcustomer ကိုရှင်းပြပြီးပြီဆိုပါတော့ customer ရှင်းပြပြီးပြီဆိုတဲ့အချိန်မှာကိုကတခါတည်းချက်ချင်းစိတ်ဆစ်ဖို့ form ဖြည့်ပြီးတော့တခါတည်းတင်သွားမလားဆိုတာနဲ့သူ့ရဲ့ form ကိုအမိအရာတခါတည်းအယောင်းပိတ်နိုင်ဖို့လိုပါတယ်အဲ့လိုမဟုတ်ဘဲနဲ့ကိုကလမ်းကြုံရှင်းပြပြီးတော့နောက်မှတောင်းတစ်ခေါက်ပြန်ပြီးတော့ formula တင်မယ်ဆိုလို့ရှိရင် customer သည် 90% လောက်က no ဖြစ်သွားဖို့များပါတယ်ပြန်တိုင်မြုံးမယ်ပြန်ပြောမယ်ဟိုနေ့ရွှေဒီနေ့ရွှေနဲ့ရောင်းရတာအရန်ခက်ပါတယ်နောက်တစ်ခုကအားလုံးသိတဲ့အတိုင်းပဲ form တင်သွားပြီဆိုရင်နောက်မှဒီ customer စိတ်ဆစ်ဖို့ဒီ customer စိတ်ဆစ်တာအောင်ဖို့ဒီ customer စိတ်ဆစ်တာအောင်သွားပြီဆိုရင်နောက်မှသူငွေသွင်းမှုအဆင့်အထိဒီအမတို့ဒီ agent တွေမှာဘယ်လောက်ထိရှင်းခုံကလည်းဘယ်လောက်ထိသူငွေမသွင်းပြီးမချင်းဘယ်လောက်ထိစိတ်လှရှားလဲပင်မန့်ကလည်းအလုံးအတိဆုံးဖြစ်ပါတယ်အဲ့တွင်ကိုယ့်ရဲ့ customer ကိုတွားရှင်းပြီဆိုတဲ့အခါမှာလေကိုကလက်နဲ့ကရိယာအပြည့်စုံနဲ့လုံးဝ perfect အကုန်လုံးပြင်ဆင်ပြီးအကုန်အပြည့်စုံယူသွားဖို့တစ်ခါတည်းယူသွားဖို့အရင်အရေးကြီးပါတယ်အဲ့လိုမဟုတ်ဘဲနဲ့ဖြစ်ကြရဆန်းနဲ့ဝတ်ချင်တယ်လို့ဝတ်ပြီးတော့ကြုံတယ်လို့တွားပြီးတော့လမ်းကြုံလှရှင်းတယ်လို့ပုံစံမျိုးနဲ့တွားတယ်ဒါမှမဟုတ်ခီးသွားဟန်လွယ်ဒါမှမဟုတ်ဈေးသွားရင်းနဲ့ဖြစ်ဖြစ်လမ်းလျှောက်ရင်းနဲ့ဖြစ်ဖြစ်ကိုယ့်ရဲ့ပုံမှန်တဲ့ဖြစ်ကြတဲ့ဆန်ရုံနဲ့တွေ့ပြီးတော့တွားရှင်းနဲ့ဆိုလို့ရှိရင်လေကိုယ့်ရဲ့ first impression မှာကိုဒီ professional တယောက်ရဲ့ဒီငွေကြေးနဲ့ပတ်သက်တဲ့ယုံကြည်စရာကောင်းတဲ့လူတယောက်ရဲ့ပုံတဲ့မဖြစ်နေဘူးဆိုလို့ရှိရင်လေကိုကဒီနေ့ကတော့ကျွန်မလမ်းကြုံလို့ရှင်းလိုက်တာအမားကိုကျွန်မနောက်နေ့မှလှလှပါပါတက်တက်ရရပုံမှန်ဝတ်ပြီးလာရှင်းပါမယ်ပြောရင်လေ customer impression ထောင်းပါပြီလက်မခံပါဘူးအမားဆိုလို့ရှိရင်အမား bros ရောင်းစရာ prospect ရှိနေပြီဆိုရင်တော့မှသူနဲ့ကိုနဲ့မတော်တဆလမ်းမှာအမှတ်တမဲ့တွေ့တယ်ကိုယ့်ရဲ့ပုံမှန်တဲ့ဖြစ်ကြရဆန်းဝတ်ထားစားထားတဲ့အိမ်နေရင်ထသွားထလာပုံစံဖြစ်နေပြီဆိုရင် customer ကိုကိုကမမြင်ချင်အောင်ဆောင်သွားလိုက်တယ်သူမမြင်လိုက်တဲ့လမ်းတစ်ခွန်နေရှောင်ထွက်သွားလိုက်တယ်ဘာဖြစ်လို့ဆိုတော့ကိုယ့်ရဲ့ဖယုဖယဲယုံနေဦး customer ရှေ့မှာအမြင်မခံပါဘူး impression ဒီအရန်ရေးကြည့်ပါပထမဆုံး impression ကိုကဒီလုံးနဲ့သူဒီပထမဆုံး impression မှာအရန်ရေးကြည့်ပါတယ်အဲ့တွင်ကို customer စီတွားတွေ့ပြီဆိုတဲ့အခါမှာ customer ဒီကိုကိုဝယ်သည်ဖြစ်စေမဝယ်သည်ဖြစ်စေပထမဆုံးတွေ့ချင်းဒါကိုရှင်းပြပြီဆိုတဲ့အချိန်
်မှာကိုယ့်ရဲ့ဝတ်ထားစားထားတာပြောတာဆိုတာနေရာထိုင်တာစမဖြစ်နေဖို့အရင်ရေးကြည့်ပါတယ်ပစ္စည်းကိရိယာအစကိုရောင်းဖို့ရောင်းတဲ့အခါမှာအသုံးပြုမဲ့ယူသွားမယ် form လေးစာရွက်စာတမ်းလေးတွက်စရာချက်စရာတွေအကုန်လုံးယူသွားဖို့လိုပါတယ်နောက်ဆုံးလက်မှတ်ထိုးတာအစဘာမှမကြံခဲ့အောင်တခါလေးလုပ်ဖို့လိုပါတယ်အဲ့လိုမဟုတ်ဘဲနဲ့တော်တော်များများအမကန်ထားတဲ့ဒီဟာဘလို့ဒီအကာအကွယ်ကဘလို့ကျွန်မသင်တန်းသွားထက်ထားတယ်အမကိုနောက်မှနောက်တရက်လာရှင်းပြမယ်အဲ့လိုမျိုးပြောပြီးတော့မှနောက်တရက်သွားပြန်ရှင်းလို့ပါဘယ်တော့မှမရပါဘူးထပ်ပြီးတော့လည်းစူးစမ်းဖို့မစဉ်းစားပါနဲ့မလွယ်ပါဘူးအများအားဖြင့် customer လူတစ်ယောက်ရဲ့တဘောကကိုယ့်ကိုပထမဆုံး impressionအထင်မကြီးတော့ဘူးဆိုလို့ရှိရင်အတ္တမှာကနိုးတာမဟုတ်ပါဘူးကုမ္ပဏီနိုးတာမဟုတ်ပါဘူးကိုယ့်အထင်မကြီးလို့မယုံကြည်တဲ့အတွက်ကိုနိုးသွားတာပါအဲ့တွက်ကိုပထမဆုံး impression မှာလုံးဝဝဝဆဆနဲ့ confidence ရှိရှိတည်တည်ချာချာရှင်းနိုင်ဖို့ကိုချင်းကတ်တဲ့ customer ကိုတည်တည်ချာချာနဲ့အယောင်ပိတ်ဖို့စူးစမ်းနိုင်ဖို့ဒီအရင်အရေးကြီးပါတယ်နောက်တစ်ခုကကိုရှင်းပြပြီဆိုတဲ့အခါမှာအမခုနကပြောခဲ့သလိုပဲကို product ကိုအရင်ဦးတည်ပြီးတော့တွေ့တာနဲ့တခါတည်းဟိုဒီshop line မြန်မာဘလို့ company ဘယ်နှစ်ခုနှစ်ကဝင်လာတဲ့ company တတန်းဘလောက်ဘလို့ဘလောက်အကာအကွယ် basic ကဘလို့တပတ်ဘလို့အဲ့ဒီဟာတွေကိုအရင်ဆုံးတွေ့ပြီးတော့ခရီးရည်လို့အကုန်ချပြီးတော့အကုန်ပြောပြီးတော့မှ customer သိချင်တာမေးဆိုတဲ့ဟောက်ပြောမဲ့အစားမှာကိုယ့်ရဲ့ဒီ customer နဲ့မတွေ့ခင်မှာဒီ customer ဘာလို့အဲ့လဲသူ့မှာဘာအခက်ခဲရှိလဲသူ့မိသားစုမှာဘာပြဿနာရှိလဲဆိုတော့ကိုတတ်နိုင်တဲ့များကြိုပြီးတော့လေ့လာထားဖို့လိုတယ်နောက်တစ်ခုကကိုတွေ့ပြီဆိုတဲ့အခါကြားလို့ရှိရင်လဲ customer ဘာလို့လဲဆိုတာကိုကို professional ဆန်ဆန်မေးတတ်ဖို့လိုတယ်ဥပမာကလေးတစ်ပြည်နှစ်ယောက်ရှိလဲသူ့ကလေးကလက်ရှိမှာဖဲเจ้าမှာနေနေလဲကလေးရဲ့ပညာသင်စရိတ်ကတစ်နှစ်ကိုဘယ်လောက်ကုန်နေလဲသူ့ရဲ့အိမ်စရိတ်ကဘယ်လောက်ရှိနေလဲသူ့ရဲ့ဝင်ငွေကခန့်မှန်းခြေဘယ်လောက်ရှိနေလဲဝင်ငွေကိုထည့်မေးလို့မကိုင်းတော့တော်တော် wifi အနေထားနဲ့မေးလို့ရတယ်နီးလန်းအများကြီးရှိပါတယ်ဆိုတော့အဲ့လိုပုံစံမျိုးနဲ့မေးပြီးပြီဆိုလို့ရှိရင်ကိုက customer ကိုရောင်းတဲ့အခါကျလို့ရှိရင်ဒါသူ့မှာတကယ်လိုအပ်နေတယ်ဒီအကာအကွယ်ကလည်းတကယ်လိုအပ်နေတဲ့အကာအကွယ်တစ်ခုဖြစ်တဲ့အတွက်ကိုဒါသူ့အတွက်အကောင်းဆုံးသူ့မိသားစုအတွက်အကောင်းဆုံးဒီ protection တစ်ခုကိုကအကြံပေးတဲ့ပုံစံမျိုးနဲ့ရောင်းပြီဆိုရင်ကိုကလွယ်လွယ်လေးဖြစ်သွားတယ်ဆိုတော့ပြောချင်တာဟိုဆရာဝန်ပေါ့နော်ဆရာဝန်ဈေးသွားကုတယ်လို့ပဲအမတို့နေမကောင်းဟိုရက်ကဆိုရင်အမဈေးကန်သွားတယ်နေမကောင်းဈေးသွားကုတယ်ဆရာဝန်ကခက်တီတီနဲ့စကားပြောတယ်ဟိုကိုသူပြောကသူမေးသမျှကိုကိုကုန်းနဲ့အကုန်ဖြေရတယ်ဥမာနေမကောင်းဘူးဆိုဘယ်တော့မှဖြစ်တာလဲဘာဖြစ်လဲဒီအပိုင်းမှာဘာဖြစ်တာလဲဖြစ်တာဘယ်လောက်ကြာပြီလဲမျိုးရိုးရှိသလားအရင်တော့ဖြစ်ဘူးလားဘလို့ခံစားရလဲဗန်နာတွေနားလဲတခြားဗန်နာတွေနားသေးလဲနောက်ထပ်ဘာလက္ခဏာတွေပြသေးလဲအစုံပေါ့နော်သူမေးရသမျှဟိုကအကုန်ဖြေရတယ်ဖြေပြီးသွားပြီဆိုရင်ဟိုသူကယော့ယော့ဒါဈေးတောက်ဒီဈေးဒီဈေးတောက်တလားတောက်ဆိုရင်ကိုကကုန်းနဲ့ပြန်လာတယ်ကရှင်ဟိုဆရာဝန်ပြန်ပြီးတော့အတွန့်တက်ပြီးတော့ဟိုကလောက်ပါဒီဟာလောက်ပါလဲကိုပြောလို့မရဘူးပေါ့နော်ဆိုတော့ကရှင်မဟိုကိုကကရှမန်နေနဲ့လူ patient အနေနဲ့ဆရာဝန်စီသွားတာဆရာဝန်ကိုယုံယုံကြည်ကြည်နဲ့အထင်တကြီးနဲ့သွားတာဒီဆရာဝန်ရဲ့ကုသမှုညွန်ကြားမှုကိုကိုကယုံယုံကြည်ကြည်နဲ့ပြန်လာရတာပေါ့နော်သူကုသမှုကိုခံပြီးတော့ပြန်လာရတယ်ဒီစိတ်ကုသစရိတ်ဒီ3ကျော်2ကျော်ကိုကိုဒီအကုန်ကြခံနေနေမခံနေနေကိုကျမ်းမာရွတ်လိုအပ်နေပြီဒီဆရာဝန်တယောက်ကဒါကိုကိုရောင်းတာမဟုတ်ဘူးစေတနာနဲ့သူပြောတာပါဆိုတော့ဟာတခုလက်ခံပြီးတော့ပြန်လာရတယ်ဆိုတော့အမပြောချင်တာအဓိကလူတွေတော်တော်များများကိုကိုရောင်းနေရောင်းနေဆိုရင်ကိုကငါ့ကိုလာရောင်းနေကိုအရောင်းခံရဲဆိုရင်မကြိုက်ဘူးပေါ့နော်ဥမာကိုကကားတွေအိမ်တွေစိတ်တွေရွှေတွေဖုန်းတွေဝယ်ရရင်တော့တမျိုးပေါ့အဲ့လိုမဟုတ်ဘဲနဲ့ဥမာဆေးလိုမျိုးပေါ့ခုနအတင်းထိုးရောင်းလိုက်တဲ့ဟာမျိုးအမမယူခြင်းမဲယူလာရဲဆိုမကြိုက်ဘူးပေါ့ဆရာမအဲ့လိုမဟုတ်ဘဲနဲ့ကိုယောဂကာကွယ်စေခြင်းလို့ဒါမှမဟုတ်ယောဂအမြင့်ပွားလာမှဆိုလို့ဒါမှမဟုတ်နောက်ထပ်ဒုက္ခရောက်မှဆိုလို့ဆိုရင်သူ့ရဲ့စေတနာကိုမြင်နေရတဲ့အတွက်ကိုယ်စိတ်ထဲမှာဒါသူ့စေတနာကိုခံစားလို့ရနေတယ်။သူဒီသူ့အတွက်မဟုတ်ဘူးကို့အတွက်ကို့ကိုကောင်းစေခြင်းလို့ဆိုတော့ဟာကိုခံစားလို့ရနေတာဖြစ်တဲ့အတွက်ကိုအမတို့ဒီဆရာဝန်ပေးတဲ့ဈေးကိုယုံယုံကြည်ကြည်နဲ့ယူလာတယ်။ဒီဈေးကုသဈေးဆရာဝန်စံသက်ခရောဈေးဘိုးတွေရောဒီတိတ်နှက်ချီပြီးတော့ပေးလာတယ်။ဆိုတော့ဒီတဘောပဲကိုက customer ကိုတွားတွေ့ပြီဆိုတဲ့အခါကြလို့ရှိရင်လေကိုဒီဒါ financial advisor မှန်ပေမဲ့ကိုဒီကို့အတွက်မဟုတ်ဘူးသူ့အတွက်ကို့ပတ်စံရဖို့အတွက်ကိုသူ့ကိုရောင်းတာမဟုတ်ဘူးဒီအကာအကွယ်ဒီတကယ်ကောင်းတယ်ကိုကိုယ်တိုင်လည်းတကယ်ကြိုက်တယ်နောက်တစ်ခုကကိုတကယ်ကြိုက်တဲ့ပစ္စည်းကိုမိသားစုအတွက်တကယ်ကိုဒီပစ္စည်းကိုတန်ဖိုးထားပြီးတော့ဝယ်ထားတဲ့ပစ္စည်းကိုသူ့ကိုတကယ်ကိုရစေချင်လို့သူ့မိသားစုအတွက်ဒီဘာမှမဖြစ်စလောက်ငွေလေးတစ်ခုထားထားလိုက်ုံနဲ့သူ့သားသမီးနောင်ရည်သူ့မိသားစုနောင်ရည်ဘလို့အကာအကွယ်ရသွားတယ်ဆိုတဲ့ဟာကိုသူ့ကိုသိစေချင်လို့ရစေချင်လို့ဆိုတဲ့ concept ကိုကိုကမိအောင်ပြောနိုင်လို့ရှိရင်ကရှမသည်အော်ဒါသူဒီသူရောင်းချင်လို့မဟုတ်ပါဘူးသူ့အတွက်ဒီပတ်စံလေးဒီကော်မရှင်လေးရသွားအောင်နဲ့သူဘာမှကြီးဖြစ်သွားတာမဟုတ်ဘူးငါ့ကိုပြောတာပါလားငါ့အတွက်ပြောတာပါလားလို့ဆိုတဲ့ဟာဒီရင်ထဲရောက်ရင်ကရှမသည်အများအားဖြင့်ဝဲကိုဝဲပါတယ်ချက်ချင်းအစင်မပြေတာမျိုးဒါမှမဟုတ်နောက်မှပြန်စင်းစားအောင်မယ်ဆိုတဲ့လူအနည်းစုလောက်ကလွဲလို့ရှိရင်
အများစုကဟိုဘဲဟိုဘဲပါတယ်နောက်တစ်ခါကျတော့ကိုကကရှင်ဘတ်ကိုခုနအမပြောသလိုမိခွန်းနေမိတက်ဖို့လိုတယ်ဆိုတဲ့ဟာပေါ့နော်မိခွန်းနေမိတက်ဖို့ဆိုတဲ့ဟာကလည်းဥပမာဒါလည်းလေ့ကျင့်မှုတော့လိုတယ်ပေါ့နော်လေ့ကျင့်မှုမလိုဘဲနဲ့အမကိုဒီ financial advisor ညီမလေးတစ်ယောက်ကမေးဘူးတဲ့အမပြောတဲ့ပုံစံအရဆိုရင်စေးစမား item ကောင်းဖို့လိုသလားတဲ့ဆိုပြီးတော့တစ်ခေါက်မေးဘူးပါတယ်ဆိုတော့စေးစမား item ကောင်းမရမယ်မဆိုလိုပါဘူး item ကောင်းဖို့ဆိုတာအထက်ကိုအဓိကပြောချင်တာကျွမ်းကျင်ဖို့လိုတယ် customer value လဲကိုသိဖို့လိုတယ်ဥပမာ item အရန်ကောင်းပြီးတော့ तू ကဒီလုပ်ကိုမကျွမ်းကျင်ဘူးဒီ customer value လဲကိုမသိဘဲနဲ့အရန်ကို sales မှာ active တွေဖြစ်နေတယ်ဆိုလို့ရှိရင်လည်းအဆင်မပြေပါဘူးဆိုတော့ပြောချင်တာ item ကောင်းဖို့တစ်ခုတည်းမဟုတ်ကိုတိုင်းလဲကျွမ်းကျင်မှုလို့လေခုနမိခွန်းနေမိတယ်ဆိုတာခုနလိုပေါ့ဆရာဝန်ပေါက်ဆဖြစ်နေတဲ့အချိန်မှာဆရာဝန်ပေါက်ဆလေးပဲရှိသေးတဲ့လူတယောက်ကဒီယောဂရင်းနေတဲ့လူတယောက်ရဲ့မိခွန်းနေကိုသူမေးဖို့အတွက်ကသူ့မှာ experience လိုကောင်းလိုမယ်ဒါပေမဲ့သူဒီတဖြည်းဖြည်းနဲ့လူနာတွေအတွေ့အကြုံတွေအများကြီးကိုကင်တွယ်ပြီးွားပြီးဆိုတဲ့အခါကြလို့ရှိရင်ဒီလူနာမြင်တာနဲ့သူဘလို့မေးရတော့မယ်ဒီ customer မြင်တာနဲ့သူဘာမိခွန်းနေမေးရတော့မယ်ဆိုတာသူကောင်းကောင်းမေးတတ်တယ်အဲ့လိုသဘောပဲအမတို့ဒီ financial advisor တွေအနေနဲ့ဒီလေ customer တယောက်ကိုတွေ့ပြီးဆိုတဲ့အခါမှာသူပါလို့အဲ့လေသူမိသားစုမှာဖားခက်ခဲရှိလဲဝင်ဝင်လေးထားပါရှိလဲမိသားစုမှာဘလို့စိတ်ညစ်နေလာလဲပေါ့နော်စသဖြင့်အဲ့ဒီအခက်ခဲတွေအကုန်လုံးသူကိုယ်ရုံရုံကြီးကြီးနဲ့တိုင်ပင်ခြင်းလာအောင်မိခွန်းနေဆွဲထုတ်တတ်ဖို့လိုပါတယ်အဲ့လိုဆွဲထုတ်တတ်ဖို့အတွက်လဲကစ္စတမာတယောက်ကကိုယ်ကိုယ်ရုံရုံကြီးကြီးနဲ့ရင်ဖွင့်ပြီးပြောလာဖို့အတွက်ကလည်းကိုယ့်ရဲ့ပုံစံတကယ်ကို professional တယောက်ရဲ့ဟန်ပန်းအမှုရာဖြစ်နေဖို့လိုပါတယ်အဲ့လိုမဟုတ်ဘဲနဲ့ကိုကမဖို့မရဲနဲ့မေးလဲမေးသေးတယ်ဟိုကလေးသွားပြီးတော့သွေးထိုးဆန်းတယ်လို့မျိုးလူကြီးကိုလူကြီးတယောက်ကိုစကကြီးစကကြီးသွားပြောတယ်လို့မျိုးနဲ့မေးမိတယ်ဆိုလို့ရှိရင်လည်းရိုက်ပေါက်ပါကစ္စတမာကိုယုံကြည်မှာမဟုတ်ပါဘူးကိုပြောတဲ့ဟာကိုလက်ခံမှာမဟုတ်ပါဘူး노ပဲဖြစ်မှာပါဆိုတော့ကိုပြောတဲ့အမှုရာဟန်ပန်မှုရာကျွမ်းကျင်မှုအရန်ရေးကြည့်ပါရဲ့ဒါပေမဲ့အမအလို့ပြောလိုက်လို့လေကိုမလုပ်ရအောင်လားဆိုမဟုတ်ဘူးအလုပ်တိုင်းကအတွေ့အကြုံပါပဲအတွေ့အကြုံမှာမူတည်ပြီးတော့အတွေ့အကြုံတစားပြီးတစားတစားပြီးတစားများလာလီလေးကိုပို့ပို့ပြီးကျွမ်းလာလီလေးဒီကစ္စတမာတယောက်ကိုတွေ့တာနဲ့ तू ဘာပြောတော့မယ် तू ဘာပြောရင် तू ထက်ပို့ပြီးတော့တကွက်ကျော်ပြီးငါဘာပြောရမယ်ဥမာ तू က inflation ပြောမဲ့ကစ္စတမာလားအမမမို့ရင်အသက်ပိုကြီးတဲ့ဟာဆိုရင်ပရီမီယံကြီးပိုများတာပြောမဲ့လူလားဒါမှမဟုတ်ရင်ငါးနှစ်မှလုံးဝနဲ့ပြန်ထုတ်လို့မရတာပြောမဲ့လူလားအစသဖြင့်ပေါ့နော်အတိုးမရတာပြောမဲ့လူလားအစသဖြင့် तू ဘာပြောရင်ဘာပြောရမလဲကိုက तू ဒီလိုမျိုးစပြီးတော့ objection လာပြီဆိုကိုက तू ထက်တစ်ခုနှစ်ခုကြော်ပြီးတော့ तू မပြောခင်မှာကိုပါနဲ့ဂျိုဂျိုပိတ်ရမယ်ဘလို့ဥပမာနဲ့ဂျိုပိတ်ရမယ်ဘလို့ story နဲ့ဂျိုကားရမယ်ဆိုတာတဖြည်းဖြည်းနဲ့ကိုယ့်ရဲ့ story ကိုယ့်ရဲ့လုံးသက် experience ရှိလာတာနဲ့အမြောက်ပို့ပို့ပြီးတော့ကျွမ်းကျင်လာမယ်ပို့ပို့ပြီးတော့လည်းတည်လာမှာဖြစ်တယ်နောက်တစ်ခုကကြတော့ဟိုတော်တော်များများဟိုဖြစ်ကြတာပေါ့နော်ကျွမ်းကျင်တာဆောင်နေနောက်တစ်ခုက no ပြောမှကြောက်တယ် customer no ပြောမှကြောက်တယ်အမတို့လောက်က no ပြောမှကြောက်ရင်ဒီလုံးလုံးလို့မရဘူး no ပြောမှကြောက်ရင်အစားရဲဒီလုံးမလုံးနဲ့ဘာဖြစ်ဆိုလူတွေလိုအပ်တဲ့ product လိုချင်တဲ့ product မဟုတ်လိုချင်တဲ့ product မဟုတ်တဲ့အတွက်လူတရာဝရောင်းလို့ရှိရင်99ရောက်90လောက်ကတော့ no ကိုကြုံရမှာပဲအဲ့ no တွေကိုအမတို့ကဖြတ်ကိုဖြတ်ရမှာ no မဖြတ်ချင်မဲနဲ့ဒီလုံးကိုလုံးလို့မရဘူး yes ဆိုတာကိုယ့်ရဲ့မိသားစုအရင်ခောက်ခောက်မှရရင်ရမယ်အပြင်လောကကြီးမှာအမြဲတမ်းဒီလုံးကိုသွားရောက်ရင် yes ဖြစ်နေဖို့ဒီမလွယ်ဘူးအမဆိုလို့ရှိရင်မိသားစုအရင်ကတော့မရောင်းလို့မရဘူးကိုဒီတောက်လျှောက်ကကိုတစင်းကိုပဲကိုရောင်းလာတယ်ကိုရဲ့ကိုဆိုင်ဒီတက်တန်းတစ်လျှောက် session နဲ့19နှစ်ကိုယုံကြည်လာတဲ့တစင်း customer ပဲကိုအောက်ကျခံပြီးတော့ရောင်းလာတယ်ဆိုတဲ့အတွက်ကကိုဒီဒီအလုပ်ကိုလုပ်မယ်ဆိုရင်ကို no ကြောက်လို့မရဘူးစတင်ဖို့ကြောက်နေလို့မရဘူးတော်တော်များများကကျွမ်းကျင်မှုဆောင်တယ်နိုးကိုကြောက်တယ်နိုးကြောက်တဲ့အတွက်ကိုလူတွေ yes ပြောနိုင်နောက်တဲ့လူကိုမှန်းပြီးတော့သွားရောင်းနေသူထင်တယ်လို့မဖြစ်တဲ့အခါမှာစိတ်တက်ကြတယ်အမတို့စားလုပ်တဲ့အချိန်မှာလည်းအမတို့လည်းနိုးကြောက်တာပဲဒါပေမဲ့နိုးကြောက်တဲ့ပေမဲ့ကိုဒီလုံးလုံးမယ်ကိုမှရွေးစရာမရှိဘူးဒါကိုလုံးကိုလုံးဝရုံးမယ်ဆိုတဲ့အချိန်မှာနိုးကြောက်နေလို့မရဘူးဒီအဓိကဒီကိုတွေးလိုက်တယ်ကိုဒီလုံးလုံးမယ်လို့ဆုံးဖြတ်ပြီးဆိုကိုကျွမ်းကျင်မှုလို့ကိုကျွမ်းကျင်မှုအတွက်ပါလို့လေလူတွေအများကြီးကလူတွေအများကြီးကိုရှောင်တက်ဖို့လူတွေလူတွေအများကြီးရဲ့ objection နဲ့နားထောင်ဖို့လူတွေလူတွေအများကြီးကိုရှင်းပြတက်ဖို့လူတွေလူတွေအများကြီးရဲ့ against ရဲ့အများကြီးကိုအမတို့ဖြေရှင်းတက်ဖို့လူတွေဆိုတော့လောလောဆယ်အမတို့ဝင်ဝင်လာခြင်းအချိန်မှာဝင်ငွေတွေအများကြီးရစရာမလိုဝင်ငွေတွေအများကြီးရနိုင်တဲ့အနေအထားမဟုတ်သေးဘူးအမတို့ကအဲ့ဒါကိုသိတယ်ဆိုတော့အဓိကလောလောဆယ်အနေအထားဒီဝင်ငွေအများကြီးရဖို့ဒီတစ်ချိန်ချိန်မှာဝင်ငွေအများကြီးရဖို့ရည်ရွယ်တာမှန်ပေမဲ့လောလောဆယ်အနေအထားဒီဝင်ငွေတွေအများကြီးရခြင်းမရခြင်းအရေးမကြီးဘူးအဓိကလောလောဆယ်အနေအထားကကိုဒီ customer အများကြီးကိုကြွန့်ကြွန့်ကျင်ကျင်နဲ့ရှင်းနိုင်မှု customer ဘာလို့လဲကိုသိဖို့customer ရဲ့ objection တွေ objection တွေလာသမျှကိုကိုကောင်းကောင်းဖြေနိုင်ဖို့ဒီကိုလူသစ်တစ်ယောက်အတွက်ကိုအရေးကြီးတယ်အဲ့လိုမဟုတ်ဘဲနဲ့ကိုကျွမ်းကျင်တာစောင့်နေမဲ့ customer ရဲ့ no ကိုကြောက်မဲ့သူပြောတဲ့ဟာကြောက်မဲ့ကိုမုံမုံမရဲနဲ့သွားရှင်းမဲ့ customer လည်းသိတယ်သူမရဲတရဲနဲ့လာရှင်းပြပြီဆိုလို့ရှိရင်ကိုဘာပြောပြော no ပဲအမတို့ဆိုလို့ရှိရင်လည်းသိတယ်ဥမာအရင်တော့ဆိုလို့ရှိရင်မအလုပ်တွေလုပ်တော့အောင်ဆိုလို့ရှိရင်
မဂ္ဂဇင်းတွေ channel တွေ TV channel တွေခဏခဏ marketing တွေလာတယ် marketing လာရင် तू ဖုံးဆက်ပြီးဆိုရင်လည်းကိုယ်ကသိတယ်ကိုယ်စိတ်ကောက်သိတဲ့အတွက်ကို तू ဘာပြောမလဲဆိုတော့အဆောက်အအုံမခံဘူးမအားဘူးမသိဘူးမရှိဘူးအချိန်မရဘူးမအားဘူး appointment တောင်းကိုမတောင်း appointment တောင်းရင်ကိုမပေးတာပေါ့နော်ဆိုတော့အဲ့လိုသဘောပဲဒါဟိုကိုကဒါဟိုဘက်ကချင်းကတ်တဲ့လူကလုံးဝ professional ကြကြနဲ့တည်တည်ဆာဆာ appointment ကိုကိုမငင်းတာအောင်ရုံးမထွက်တာအောင်တောင်းတက်တဲ့လူဆိုရင်ဒါအတွေ့ခံတာအဲ့လိုမဟုတ်ရင်မတို့ကိုယ်တိုင်ကလည်းတော်ရုံ marketing နေစေစမားတွေရဲ့ appointment ဆိုလို့ရှိရင်တော်ရုံအတွေ့မခံဘူးဆိုတော့ကိုကသိတာအောင်သူကိုယ်ကိုစေတနာနဲ့ပဲအမဆိုင်ကြည်ကြက်ခမ်းအောင်အမဆိုင်အောင်မြင်အောင်အမမိသားစုအတွက်ဘလို့ကောင်းအောင်ဘာတွေပေးခြင်းလို့ဘလို့အခွင့်အရေးတွေပေးခြင်းလို့ဘာတွေကန့်လန့်ခြင်းလို့ဘလို့ပြောပြောအမတို့စိတ်ထဲမှာသူဒီကိုယ်ကိုရောင်းတော့မယ်ရောင်းတော့မယ်လို့ပဲတွေးတာဖြစ်တဲ့အတွက်သူရောင်းတာကိုမခံနိုင်တဲ့အတွက်သူ့ကိုမယုံကြည်တဲ့အတွက်သူ့ product ကိုစိတ်မဝင်စားတဲ့အတွက်ဒီသူဘာပြောပြောဘာရှင်းရှင်းဘလို့ပြောပြောဘလို့ချင်းချင်းကြိုက်တာပြောအမလို့ဒီမျိုးပါလက်မခံဘူးအဲ့တော့ကိုယ့်ရဲ့ပြောမဲ့လူကိုယ့်ရဲ့ရောင်းမဲ့လူရဲ့ဟန်ပန်မှုရာဒီအရေးကြီးတယ်နောက်တစ်ခုကလေ့ကျင့်မှုအရင်အရေးကြီးတယ်အမကုနာပြောသလို노ကြောက်တယ်ဆိုအစိုးရရဲ့အဒီလုံးမလုံးနဲ့အမတို့လွယ်လွယ်ကူကူရောင်းလို့ရတဲ့ product တွေတခြား product တွေအများကြီးရှိကြိုက်တာရောင်းလွယ်လွယ်ကူကူရောင်းလို့ရတယ်အမတို့ဒီလုံးထဲကိုဝင်လာပြီဆိုလို့ရှိရင်လူတွေနားမလည်သေးတဲ့ product လူတွေထားအောင်မှမသိသေးတဲ့ product မြန်မာပြည်မှာမထုံကားသေးတဲ့ product တစ်ခုရောင်းမိဆိုရင်အမတို့ဒီ노ကိုကြောက်လို့မရအောင်အဲ့ no ကြောက်လေလေကိုကကြောက်လို့မလုံမလုံလို့ကြောက်နေကိုမရက်တရက်သွားရောင်းလူက no 3-4ရောက်လာလဲ no တော့ motivation က down သွားပြီးစိတ်တက်ကြအောင်ထားလို့မရပါဘူးရောင်းလို့မရပါဘူးလူတွေမဝယ်ပါဘူးလုံးလို့လည်းမရပါဘူးကွာဆိုဖြစ်သွားတယ်တကယ်တမ်းကတော့ကိုကလူတွေအများကြီးကိုရှင်းပြတတ်ဖို့လူတွေလူတွေအများကြီးရဲ့ objection တွေအများကြီးကို handle လုပ်နိုင်ဖို့အဲ့လို handle လုပ်နိုင်မှသာလူတွေကတဖြည်းဖြည်းနဲ့သူဘာလို့လဲသူဘာလို့လဲဒီ customer တယောက်တယောက်ရှင်းသွားနိုင်ရကိုရီးယားအမားတို့ဆောက်ဆာခြင်းလောက်ခါစားဆိုလို့ရှိရင်လည်း customer တယောက်တယောက်ရှင်းသွားပြီဆိုရင်ကိုကအသေးမှတ်ထားတယ်ဟိုဒီ customer စီကကိုဘာရလိုက်တယ်ဆိုဒီဟာကိုမှတ်ထားပြီးရင်နောက်တယောက်ကြလို့ရှိရင်ငါဒါလေးသူမေးလိုက်သတိထားမယ်လို့တွေးလိုက်ပြီးမဲ့နောက် customer တယောက်တွေးပြီဆိုရင်အဲ့ဒီမေးကောမဟုတ်တော့ဘူးနောက်တစ်မျိုးနောက်တယောက်တွေးနောက်တစ်မျိုးနောက်တစ်မျိုးဆိုတော့အဓိကအလုပ်တွေရဲ့သဘောအမားတို့ကတက်နိုလော်ဂျီကိုသင်တာတက်နိုလော်ဂျီဆိုတာ limit တစ်ခုရှိပေမဲ့အတွေ့အကြုံအကုန်လုံးက customer ပဲသင်သွားတယ်အမားတို့ရဲ့လက်ရှိမြေပြင်အတွေ့အကြုံကပဲကိုယ့်ကိုတဖြည်းဖြည်းနဲ့ဟိုတစားပြီးတစားကျွမ်းကျင်လာအောင်တကယ်လုံးသက်အတွေ့အကြုံ experience ကဒါတစ်ချိန်ချိန်မှာ professional တယောက်ဖြစ်လာဖို့ဒါဆွဲခေါ်သွားနိုင်တဲ့စာတွေ့တွေအကုန်လုံးကအမားတို့အုံနောက်ထဲကိုရိုက်ထည့်ပေးပြီးအမားတို့အလွတ်ကျက်ပြီးအမှတ်ပြရအောင်ပဲဖြည့်လို့ရတယ် technician တယောက်ကျွမ်းကျင်တဲ့ professional တယောက်ဖြစ်ဖို့အတွက်ဒီကိုယ့်ရဲ့မြေပြင်အတွေ့အကြုံ real experience တွေအများကြီးလိုတယ် customer တွေအများကြီးရဲ့ objection တွေအများကြီးဖြတ်လာဖို့လိုတယ်အဲ့ဒီဟာကိုကြောက်တယ် no ဆိုလို့ရှိရင် no ကိုကြောက်တယ်ဆိုအမားတို့ဒီ deal လုပ်လို့မရဘူးပေါ့နော်နောက်တစ်ခုကကိုရောင်းတဲ့ product ကိုခုနပြောသလိုကိုကိုယ်တိုင်လည်းဒီအသက်အမကန်ထားထားတယ်ကိုကိုယ်တိုင်လည်းဒီ company က product ကိုယုံတယ်ကိုမိသားစုတွေလည်းဒီအသက်အမကန်အကာအကွယ်ကိုကိုကြည်ကြည်နဲ့နဲ့နဲ့ယုံယုံကြည်ကြည်ထားထားတဲ့လူဖြစ်တယ်ဆိုလို့ရှိရင်ကိုကြိုက်တဲ့ product ကိုကြိုက်တဲ့ company ကိုကြိုက်တဲ့ပစ္စည်းတစ်ခုကိုကိုရှင်းပြပြီဆိုတဲ့အခါကျရင်ကိုမကြိုက်တဲ့ product ကိုရောင်းရတာနဲ့ကိုကြိုက်တဲ့ product ကိုရှင်းရတာနဲ့မတူအစားအစာဆိုလည်းလိုပဲကိုကြိုက်တဲ့အစားအစာဘလို့ကောင်းတယ်ဒီစားတော့ဆန်ကဘလို့ကောင်းတယ်ဘလို့တန်ရှင်းတယ်ဘလို့တန်ရက်တယ်ဝန်ထမ်းတွေကဘလို့ service ကဘလို့ကောင်းတယ်ကားပါကင်ကဘလို့ security ကဘလို့စသဖြင့်ကိုကသူတယောက်ကိုမတော်တော်ချင်အောင်ကိုကပြောတတ်တယ်ပြောတတ်တယ်ကိုတကယ်ကြိုက်တဲ့ဟာဆိုလို့ရှိရင်သူ့ညွန့်တတ်တယ်အဲ့လိုညွန့်တတ်ပြီဆိုလို့ရှိရင်လူကဝယ်ချင်တယ်အဲ့လိုသဘောပဲအမတို့ဒီအတ္တအမကန်ကိုရောင်းတဲ့ဟာကိုကိုယ်တိုင်ကဒီအလုပ်ကိုချစ်လို့ဝင်လာပြီးယုံကြည်လို့ဝင်လာပြီးလှုပ်ချင်လို့ဝင်လာပြီးပြီဆိုရင်ဒီအလုပ်ကိုရှင်းပြတဲ့အချိန်မှာကိုဘာကြောင့်မရေတရေဖြစ်နေမလဲကိုမရေတရေဖြစ်နေလေလေကစားမမယုံကြည်လေလေပဲဆိုတော့ကိုအတွက်ကိုယုံယုံကြည်ကြည်နဲ့ဒီအတ္တအမကန်ကိုထားထားတယ်ကိုကိုယ်တိုင်လည်းဒီ shop ဆိုတဲ့ company ဒီထွက်ပြေးသွားမှလည်းမဟုတ်ဘူးဒီဘာဒီခံသွားမှလည်းမဟုတ်ဘူးဘလို့ပုံစံမျိုးနဲ့မှလည်းဒီကိုထားထားတဲ့လူတွေရဲ့ငွေကြေးတွေဆုံးရှုံးသွားစရာမရှိဘူးဆိုတဲ့ဟာကိုအကျွင့်မဲ့ယုံကြည်နေလို့ကိုကိုယ်တိုင်တော့မှကိုငွေကြေးပမာဏတွေမြုပ်နှံပြီးတော့ဒီထဲမှာထားထားပြီးပြီဆိုလို့ရှိရင်ဒီ product ကိုကိုထားထားတာဒီကိုကိုကိုဒါဂုံယူစွာနဲ့ယုံယုံကြည်ကြည်နဲ့ကိုကြိုက်တဲ့ product တခုကိုထားထားပါတယ်ဆိုတဲ့ဟာကို customer ကိုဘာလို့ရဲရဲတင်တင်မရှင်းမလုပ်ပေးနိုင်ရမှာလေဗောနော်အမဆိုလိုတာဥမာအမတို့ဒီ brand ဖြစ်စီဝယ်တယ်ဒါမှမဟုတ် iPhone ဝယ်တယ် iPhone ဆိုကိုဘလို့ကြိုက်တယ်ဘလို့သူ့ရဲ့ function တွေကဘလို့ battery ကဘလို့ဘယ်ဟာဘလို့ camera ကဘလို့ setting ကဘလို့ဒီဟာသုံးလိုက်ရင်ကိုမှဘလို့ဂုံရှိနေတယ်ဒါနဲ့ဒီ phone လေးကင်ပြီးတော့လူကြီးတိုင်းမှာသွားလိုက်ပြီဆိုရင်ကိုရဲ့အဆင့်တန်းကဘလို့ level တစ်ခုကိုပြနေတယ်ဆိုတော့အခုအမတို့iPhone ကင်လိုက်ပြီ iPhone ကင်လိုက်ပြီဆိုလို့ရှိရင် iPhone ကင်တာဒီအမတို့ကင်တာဒီအဓိကဖုန်းပြောဖို့ကင်တာမဟုတ်ဘူး iPhone ကင်တဲ့လူတွေကအများစုဒီဘလောက်ပဲဖုန်းပြောတာကောင်းတယ် line ပိုကောင်းတယ် battery ပိုကောင်းတယ်အထက်က quality ဟိုဘယ်လိုပြောမလဲနည်းပညာပိုင်းတွေပိုကောင်းတယ်ဘလို့ပြောပြောလူတွေအကုန်လုံးက iPhone ကင်တယ်ဆိုတာဒီ brand ကိုကင်တာဒီ brand ကိုသုံးကျင်လို့ကိုကင်တာဟိုတလောကဆိုရင်သိမကြသေးဘူးအမအမျိုးသားဟိုအင်ဂျီသွားဝယ်ရပေါ့နော်အင်ဂျီသွားဝယ်ရောအဲ့အင်ဂျီက
သူသွားခွေရဲ့အင်ဂျီယာအဲ့တော့၄သိန်းကျော်ပေးရတယ်၄သိန်းကျော်ပေးရတဲ့ဟာမှာသူကပြောရဲပေါ့နော်ကြည့်လိုက်တယ်သူဖြန့်ကြည့်လိုက်တယ်ဒီ brand ပေါ့တော်တော်ဈေးကြီးတဲ့ brand US brand အင်ဂျီတစ်ခု၄သိန်းကျော်ပေးရတော့ကတ်တင်းလေးကျဲသေးလေးတစ်စိတ်တည်းသူကြည့်လိုက်ကြည့်ပြီးတော့ဒီလိုအင်ဂျီမျိုးဒီလို quality မျိုးတဲ့ဒီလောက်ဈေးမကြီးပဲနဲ့မြန်မာပြည်မှာကတ်တင်ကောင်းကောင်းအသားကောင်းကောင်းနဲ့ညှက်ပြီးတော့ရောင်းလို့ရရင်ကောင်းမှာပဲတဲ့မှန်တယ်အဲ့လိုရောင်းတဲ့အလားတူဆက်ယုံနေလေအများကြီးရှိတယ်ဒါပေမဲ့လူတွေကအမပြောလိုက်တဲ့သူ့ကိုမှန်တယ်အဲ့လိုရောင်းတဲ့ဆက်ယုံနေအဲ့လိုရောင်းတဲ့အင်ဂျီတွေအဒီအလားတူ brand တွေအများကြီးရှိတယ်ဒါပေမဲ့လူတွေကအဲ့ဒီ quality ကောင်းတယ်ဆိုတဲ့အင်ဂျီကိုဝတ်တာမဟုတ်ဘူးဒီ brand ကိုဝတ်တာဒီ၄သိန်းပေးရတဲ့ brand ကိုဂုံယူပြီးတော့သူ့ကိုယ်ပေါ်မှာဆင်လိုက်လို့ရှိရင်ဝတ်တာသူကုံသွားတဲ့၄သိန်းကိုမက်ပြီးတော့ဝတ်တာမဟုတ်ဘူးသူတို့ဒီကုံသွားတဲ့၄သိန်းကိုကြည့်တာမဟုတ်ဘူးခုနကသူကတော့သူတွေးလိုက်တာကတ်တင်ကောင်းကောင်းနဲ့အသားကောင်းကောင်းနဲ့ဝတ်လိုက်လို့ရှိရင်စမတ်ကြရတယ်ဆိုလို့ရှိရင်ဒီ၄သိန်းမကုန်မဲနဲ့လဲကိုယ့်ဘာမာတွေဒီလိုဝတ်စားကိုဝတ်လို့ရတယ်လို့သူတွေးလိုက်ပြင်မဲ့လူတွေရဲ့အမြင်မှာဒီကုန်သွားတဲ့၄သိန်းကိုကြည့်တာမဟုတ်ဘူးသူတို့ကိုယ်ပေါ်ရောက်သွားတဲ့ဒီ brand ကိုဝတ်တာအမတို့ဝတ်တာဒီ brand ကိုဝတ်တာဒီ brand ဖြစ်သွားပြီဆိုလို့ရှိရင်ဒီ brand ဝတ်လိုက်လို့ရှိရင်ကိုယ်မှာဘယ်လိုပြောမလဲအစင်မဲမြင့်သွားတယ်လို့လို့ကိုယ့်ကိုယ်ကိုတကယ်အမြင့် level တစ်ခုရောက်သွားတယ်လို့လို့ခံစားလိုက်ရတဲ့ခံစားချက်ကိုဝတ်တာပေါ့နော်ပြောချင်တာအဲ့လိုသဘောမျိုးဥမာအမရိုးကိုစိတ်နေရွှေတွေဝတ်တယ်မင်းကလေးတွေဆိုရင်ဥမာစိတ်လက်စွပ်တွေစိတ်နဲ့ကတ်တွေဝဲတယ်ဝတ်တယ်ဝတ်ပြီဆိုလို့ရှိရင်လည်းဒီစိတ်လက်စွပ်ကြီးတကယ်တမ်းကြီးလိုက်လို့ရှိရင်ဒါကြောက်တုံးကြီးတွေပဲလေဘာမှကြီးအတုံးတဲတာမဟုတ်ဘူးလက်လက်လက်ဖြစ်နေတာတခုပဲဒါမဲ့အမရိုးဘာဖြစ်လို့ဝတ်လဲဒီစိတ်ဝတ်လိုက်ပြီဆိုကိုတန်ပိုးကမြင့်သွားတယ်ဒါကိုဒီဒါပတ်စံရှိရဲ့လူတယောက်အလှော်တခုပေါ့နော်ဒါတော့မှစိတ်ဝတ်တာချင်းတွေ့နေအောင်မှစိတ်ရအတန်လားအကြွေလားတလုံးနဲ့စိတ်လားယတီကြိုက်လားအဲ့ဒီပုံမှာမူတည်ပြီးတော့ကိုရဲ့ဒီစိတ်ရဲ့တန်ပိုးပုံမှာမူတည်ပြီးတော့ဒီလူတယောက်ရဲ့အစင်တန်းကမြင့်သွားတယ်လို့ခံစားရတယ်ဆိုတော့အမတို့ဒီစိန်ဝတ်တာမဟုတ်ဘူးဒီစိန်ဝတ်လို့ထွက်လာတဲ့လူရဲ့တန်ဖိုးတစ်ခုဒီ value တစ်ခုကိုဝတ်ထားတာပေါ့နော်အမတို့ဒီစိန်ကြီးအတုံးလိုက်ကြီးကိုဝတ်လိုက်တာနဲ့ဒီစိန်ကြီးဝတ်လိုက်လို့ကိုယ့်ရဲ့တန်ဖိုးကမြင့်သွားတာမဟုတ်ဒီစိန်ဝတ်လိုက်လို့ရှိရင်ကိုယ့်ရင်ထဲမှာဖြစ်သွားတဲ့ခံစားချက်ကိုရှောင်းတာဆိုတော့စိန်ရောင်းတဲ့လူကလည်းအမတို့ဒီစိန်ကြီးနက်ကတ်ကြီးစိန်နက်ကတ်ကြီးစိန်ဆွဲချိုးကြီးတွေလက်ကောက်ကြီးတွေလက်စွပ်ကြီးတွေပြူပြူပြဲပြဲနဲ့ဝတ်ထားတာဒီတံပိုးကြီးတွေလူကိုယ်ပေါ်မှာတက်ပေးလိုက်တာမဟုတ်လူတွေကဒီဟာကိုတစ်ခုတက်လိုက်လို့ရှိရင်ဒီစိန်တွေကိုယ်ပေါ်မှာကိုယ့်ရဲ့ခန္ဓာကိုယ်ပေါ်မှာရောက်သွားလို့ရှိရင်ကိုယ်ခံစားလိုက်ရတဲ့စိတ်ကျေနပ်မှုဂုံရှိသွားတယ်ငါပတ်စံရှိသွားတယ်မိမတယောက်ဖြစ်သွားတယ်ငါအဆင့်တန်းရှိတယ်မိမတယောက်ငါချမ်းသာတယ်မိမတယောက်ဖြစ်သွားတယ်ဆိုတော့ဒီလူရဲ့ခံစားချက်ကိုရှောင်လိုက်တာပေါ့နော်အမပြောချင်တာအဲ့လိုတပေါ်ဒီခံစားချက်ကိုရှောင်လိုက်တာဥမာပတ်စံအိပတ်စံအိကိုင်းတာချင်းတူရင်ရိုးရိုးအိလည်းတုံးလို့ရတာပဲလွယ်လို့ရတယ်အစံတွေထည့်လို့ရတယ်ဘန်ကတ်တွေထည့်လို့ရတယ်အဲ့လိုထည့်လို့ရတာချင်းတူရင်တော့မှတကယ် brand သိန်းဆယ်ကြီးရာကြီးပေးရတဲ့အိတ်တွေဘာလို့ကင်လဲအဲ့လိုသဘောပဲဘယ်နိုင်ငံထုတ်တယ်ဘာထုတ်တယ်ဟိုအသားကောင်းတယ်ဘာမိတ်ဆိုဒီအိတ်ကိုကင်ပြီးတော့တွားလိုက်ပြီးလွယ်လိုက်ပြီးဆိုရင်ကိုယ်ဒီတာမန်လူတယောက်မဟုတ်ဘူးလုံးဝဒီလိုအစင်တန်းရှိတဲ့ပတ်စံအိတ်ကိုကင်နိုင်တဲ့လူတယောက်ရဲ့လူဒန်းစားပါလားဆိုတဲ့အလွှာတစ်ခုပါလားဆိုတဲ့စိတ်ခံစားချက်ကိုရအောင်လားဆိုတော့မမတို့ဒီခုနလိုပေါ့ပတ်စံအိတ်ချင်းတူလို့အိတ်ချင်းကိုတူလို့အိတ်ချင်းကိုကင်တာချင်းမှန်ရင်ပတ်စံအိတ်ချင်းတူရင်တသိန်းနှစ်သိန်းအိတ်လဲဒီထည့်လို့ရတာပဲ၄၅သိန်းလဲဒီထည့်လို့ရတာပဲ၃၄၅၀ရာခိုင်နှုန်းလဲဒီထည့်လို့ရထည့်တာထည့်လို့ရတာချင်းတူရင်တော့မှလူတွေရဲ့ခံစားချက်လူတွေရဲ့စိတ်ကဖြစ်သွားတဲ့ခံစားချက်ကိုရောင်းတာဖြစ်တဲ့အတွက်ကခုနကလိုပေါ့ brand ဆိုတာပေါ်လာတယ်အဲ့လိုသဘောပဲအမတို့ဒီအသက်အမကန်ရောင်းတယ်အသက်အမကန်ရောင်းတာအသက်အမကန်ထားတင်တယ်လူတွေအတွက်အကာအကွယ်လိုအပ်တယ်ကိုယ်ကလေးတွေနောင်ရေးအတွက် education endowment ထားတင်တယ်လိုအပ်တယ်ဆိုတဲ့ဟာတစ်ခုတည်းနဲ့မပြီးသူတို့ရဲ့အနာဂတ်ပုံရိပ်ဒီပစ္စည်းကိုသုံးလိုက်ခြင်းအပြင်သူ့မိသားစုဘယ်လိုအေးချမ်းသွားမယ်ဘယ်လိုစိတ်ချမ်းသာသွားမယ်သူ့ကလေးတွေနောင်ရေးဘယ်လိုဖြစ်သွားမယ်သူတစ်ချိန်ချိန်ကြလို့ရှိရင်သူမိသားစုအတွက်ဘလို့ပြင်ဆင်မိသားဘလို့စိတ်အေးချမ်းသာမှုရသွားမယ်သူကလေးတွေကိုသူပုံမှန်ဘဝနဲ့မလုပ်ပေးနိုင်တဲ့နိုင်ငံခြားရဲ့အိမ်မက်တွေဘလို့ဖြည့်ဆည်းပေးသွားနိုင်မယ်စသဖြင့်ပေါ့နော်အမတို့ကဒါသူတို့ရဲ့ future plan ကိုသူတို့မမြင်ရသေးတဲ့မမျှော်လင့်ထားနိုင်တဲ့ future plan တစ်ခုကိုအမတို့ကသူ့ရဲ့ခံစားချက်တစ်ခုကိုပုံဖော်ပြီးတော့အသက်အမကန်နာမည်တက်ပြီးတော့ပုံဖော်ပြီးတော့သူ့ရဲ့အနာဂတ်ရဲ့ခံစားချက်ကိုအမတို့ကရောင်းလိုက်တာအဲ့လိုမဟုတ်ဘဲနဲ့အယောအသက်အမကန်ထားတဲ့နဲ့ဒီအမတည်သွားလို့ရှိရင်အမကလေးတွေအတွက်နှစ်ဆအကာကိုရမယ်အမအင်ဒါထားဆိုဘယ်လိုမှမထားဘူးအမကလေးပညာရေးအတွက်အမဒီငွေသွင်းနေတဲ့တစ်ခုခုဖြစ်သွားရင်ကျန်တဲ့ပတ်စံဆက်သွင်းစရာမလိုနှစ်ဆအကာကိုရမယ်ယောဒါထားဆိုလို့ရှိရင်လည်းလူနည်းစုလောက်ပဲစိတ်ဝင်စားမှုဆိုအဓိကအမတို့ဒီပြောပြီဆိုတဲ့အခါကြလို့ရှိရင်သူ့ရဲ့အနာဂတ်ရဲ့အိမ်မက်တစ်ခုပေါ့နော်သူပါလိုအပ်လေဒီကတ်ရှမဲလိုအပ်တဲ့အနာဂတ်ရဲ့အိမ်မက်တစ်ခုအမတို့ပုံပေါ်ပြီးတော့လုံးဝကိုမိမိရရနဲ့ပြောနိုင်ရမယ်ဥမာမဒူးရင်သီးဆိုပါတော့ဒူးရင်သီးဟိုပါဇက်တဲတွေ့တာပြောတာပေါ့နော်ဒူးရင်သီးစားခြင်းနဲ့ဒူးရင်သီးစားခြင်းနဲ့ဆိုလို့ရှိရင်ကိုကဒူးရင်သီးရောင်းခြင်းနဲ့ပေါ့နော်ဒူးဟိုအမဒူးရင်သီးစားခြင်းနေတယ်ဒူးရင်သီးစားခြင်းနဲ့ဒူးရင်သီးအမရောင်းမယ်ဆိုပါတော့ဒူးရင်သီးရောင်းနေဆိုရင်ညီမအေးဒါခြံတွေ့ဒူးရင်သီးလေး organic စစ်စစ်
ဟိုဝယ်ပါအောင်အမစီကအားပေးပါအောင်ဆိုရင်ဘယ်သူမှစိတ်ဝင်စားမှမဟုတ်ဘူးအဲ့လိုမဟုတ်ဘဲနဲ့ညီမကြီးအမဒီထူးရင်းကြီးရလေးတကယ်ကိုမော်လမြိုင်ဘက်တန်ဦးစားပေါ်တော့တောင်ဦးဘက်ကတန်တောင်တော့မှရိုးရိုးမဟုတ်ဘူးအဲ့မှာမှနိုင်ငံခြားဂိုင်းတွေကိုဘလို့ဆက်ပြီးဘလို့ဟိုထိုင်းရမျိုးနဲ့ရိုးရီးယားမျိုးကိုဘလို့ဆက်ပြီးတော့လှုပ်ထားတာအသားဆိုဤဆက်နေရပဲဒီအစိလက်တစိမှမပေါ့အသားဆိုဒီမှာကြီးချိုးခါလေးကိုဘလို့ဖြစ်နေရအယောင်လေးအမဝါတာလိုချင်တာဖြူတာလိုချင်တာဘလို့လေးဖြစ်နေအောင်လိုချင်တာအဲ့လိုဖြစ်နေဆိုအမစားလိုက်ကြည့်ဒူးရင်ဒီလုံးဝမကြိုက်ပါဘူးဒူးရင်ဒီစားလို့ရှိရင်ခေါင်းဘလို့ကြိုက်ပါတယ်အနက်လုံးဝမခံနိုင်ပါဘူးအိမ်ထဲကိုမသွင်းပါနဲ့လုံးဝတအိမ်လုံးခေါင်းကြိုက်လို့အနက်မခံနိုင်ပါဘူးဆိုတော့လူမျိုးတော်မှညီမရဲ့ဒူးရင်ဒီညီမရဲ့ organic ခြံထွက်တဲ့တကယ်ကိုရိုးရီးယားနဲ့ဂိုင်းဆက်ပြီးတော့ဝင်ထားတဲ့ဒူးရင်ဒီကိုစားလိုက်လို့ရှိရင်လုံးဝကိုရှာပေါ်မှာတကလော်စွာနဲ့အမလုံးဝဆွေမျိုးကိုမေ့သွားမှာမဘလို့မွေးပြီးတော့လေအနက်ကလေရှာပေါ်မှာလေအမဒီဓာလေးနဲ့ကလော်ပြီးတော့လေဒီလူမျိုးလေးရက်လိုက်တာနဲ့အမရဲ့ဘလို့စားလို့ကောင်းမှန်းမသိဘူးညီမဆိုလို့ရှိရင်လေလုံးဝအစညီမဒူးရင်ဒီဘလို့ကြိုက်တဲ့လူမဟုတ်ဘူးဒါမဲ့လေအဲ့ဒူးရင်ဒီရဲ့အရာတာကိုစားပြီးွားတဲ့အချိန်မှာညီမလုံးဝကိုလဲထွက်သွားတာလဲထွက်သွားပြီးတော့ဒူးရင်ဒီကိုဘလို့စားချင်မှမသိဘူးအမရဲ့ဒီပတ်စံရှိလို့ရှိရင်လေပတ်စံကိုညီမလေးစိတ်နေရွှေတွေဝုတ်ဖို့တော့အဲ့လောက်စိတ်မဝင်စားဘူးဒူးရင်ဒီဒီတောင်းနဲ့တိမ့်နဲ့ချီပြီးတော့တစ်ခါစားရင်ဘဏ္ဍသိမ့်ဖို့ဘဏ္ဍသိမ့်ဖို့အဲ့လိုစားတာဆိုအဲ့ဟာလေအမကိုစားစေချင်လို့ဒါညီမခြံထွက်တဲ့ organic စစ်စစ်တကယ်ကိုထိုက်သီးနဲ့အမျိုးနဲ့ဘလို့ဆက်ပြီးတော့ဒီဂိုင်းဆက်ပြီးတော့တီးထားတဲ့အသီးမလို့အမောက်ဒီစားစေခြင်းတဲ့အတွက်ကိုညီမပြောပြပေးတာမှဒီမှာရှိတာတော်တော်များများဒီတက်မြေဩဇာလေးနဲ့ဘာလေးနဲ့အဲ့လိုလုပ်ထားတဲ့ဟာဒီလို organic ဆက်ဆက်ထိုင်းသည့်ဆက်ဆက်လုံးဝကိုဒီ organic ဆက်ဆက်အသီးကိုညီမတို့လိုမျိုးသိချာကိုဝါသနာပါပြီးတော့စိုက်ထားတဲ့ဟာမျိုးဖြစ်ဖို့အတွက်ကတော်တော်မလွယ်ဘူးမှအမောက်ဒါစားစေခြင်းလို့ဒါညီမကိုယ်တိုင်ညီမရိုးရိုးဆွမ်းတော့မရောဘူးကိုတကယ်သာကိုတယောက်တည်းသာစားလို့ပုံစံတန်းဆိုလို့ရှိရင်ညီမဘသူမှမရောမဲနဲ့ညီမတယောက်တည်းကိုဒီဒူးရင်းသီးတွေအကုန်လုံးစားမှာအခုကညီမတယောက်တည်းစားလို့လည်းမကုန်ဘူးတကယ်လို့အားကြီးပဲညီမစိုက်ထားတာအဲ့အတွက်ကိုဒါအမကိုဒါစားရစေချင်တဲ့အတွက်ကိုအမဒီဒူးရင်းသီးကိုအမစားကောင်းတယ်ဘလို့ကောင်းတယ်ဘလို့အရသာရှိတယ်ဘလို့စားတင်တယ်ညီမဒူးရင်းသီးကဒီရန်ကုန်မှာရောင်းနေတယ်ညီမပြီးမှရှိနေတယ်တခြားဒူးရင်းသီးတွေနဲ့မတူဘူးဆိုတဲ့ဟာကိုညီမအမမကိုပြောပြပေးချင်လို့အမစားကြည့်စေချင်လို့ဒီအရသာရဲ့ဒီ tips ကိုတကယ်ကိုနိုင်ငံခြားအတိုင်းထားရအတိုင်းကိုစားဖို့စေချင်လို့အမကိုညီမပြောပေးတာစားစေချင်လို့ဆိုရင်အမကခုနပြောသလိုပေါ့နော်အမဒီဒူးရင်းသီးလေးဝယ်သွားပါအောင်ဒါလေးသုံးပါအောင်ဒါလေးအားပေးပါအောင်ဆိုအနေကိုကိုကဒူးရင်းသီးကိုသူ့ကိုသူပါဇာတယ်မှာကိုကဒူးရင်းသီးကိုပြောလိုက်တာနဲ့သူရှားပေါ်တင်းကျင်နေပြီကလော်ကလက်ပြီးတော့တင်းကျင်နေပြီဟိုကိုကဒါပါဇက်နဲ့မှာရင်သူ့ရဲ့သူ့ဒီပါဇက်တဲ့ကိုဒူးရင်းသီးမရောက်အောင်တမယ်ပဲကိုကဒီအပြောနဲ့မှာရင်သူ့ကိုကိုဘလို့ကြိုက်တယ်ဘလို့ကောင်းတယ်ကိုဒူးရင်းသီးကဘလို့ကိုရဲ့အရသာဘလို့ပါဖြစ်တယ်ဘလို့ချိုးခါပြီးတော့ဘလို့ဖြစ်နေပြီဆိုရင်သူ့ကိုမဆားဆားကြအောင်သိရင်မကြကြအောင်ပြောပြီးသွားပြီအဲ့လိုသဘောပဲအမတို့ဒီအသက်အမကန် product ဒီလေလူတွေအတွက်ဘလို့လိုအပ်တယ်ဒီအကာအွယ်ရှိရင်ဘလို့စိတ်ရေးချမ်းသာသွားတယ်အရင်တော့ဆိုကျွန်မဆိုပတ်စံမစူးမိဘူးဒါဆိုဘလို့ပဲဖြစ်ဖြစ်ခလေးတွေတသက်မှတ်မှတ်စူးပြသွားတယ်ကျွန်မမိသားစုတွေလည်းဘလို့စိတ်ရေးချမ်းသာတော့ကျွန်မဆိုအခုဆိုအရန်အစဉ်ပြေတော့အခုခလေးတွေကိုဒါစိတ်ဖြောင်းဖြောင်းနဲ့ကျွန်မအလုပ်တွေအများကြီးလုပ်လို့ရသွားတဲ့အတွက်ကိုတကယ်ကိုကျွန်မအရန်ကျေးဇူးတင်တာစသဖြင့်ပေါ့နော်ကိုယ့်ရဲ့ယုံကြည်မှုကိုယ့်ရဲ့ကိုယ့်အတွက်တကယ်ကိုကိုဒီအကာအွယ်ကိုနှစ်နှစ်သက်သက်နဲ့ထားထားတဲ့ဟာပေါ့နော်အဲ့ဒီဟာတွေကိုကပေါ်လွင်အောင်ပြောတတ်မယ်အဲ့လိုမဟုတ်ဘဲနဲ့ကိုကကန်ရှင်မှာသွားရှင်းတယ်အမတွေ့တာနဲ့တခါတည်း presentation ကြီးချစာအုပ်ကြီးချပြီးတော့ရှင်းပြီးတော့အမဝယ်မလားတခါတည်းဆုံးဖြတ်ပြီးပြီလားအမဝယ်ဖို့စဉ်းစားအမယောက်ျားနဲ့တိုင်ပင်ပြီးပြီလားတိုင်ပင်အောင်မလားပြောအင်းဆိုရင်လူကလည်းဝယ်ချင်မှာမဟုတ်အဓိကအမတို့ဒီရောင်းပြီဆိုရင်ကိုကိုယ်တိုင်လည်းကျွမ်းကျင်ဖို့လိုတယ်ကန်ရှင်မှာဘာလို့လဲလဲသိဖို့လိုတယ်သူ့ကိုလည်းကိုရောင်းတဲ့ product ရဲ့အမတို့ဒီအမခဏခဏပြောတယ်အမတို့ဒီအသက်အမကန်ရောင်းတာမဟုတ်ဘူးအသက်အမကန်ရောင်းနေတဲ့ဆိုမဲ့ကိုရီဒီအကောင်ကိုရောင်းတာအမတို့ဒီ shop ကိုရောင်းတာမဟုတ်ဘူးinsurance ကိုရောင်းတာမဟုတ်ကိုရောင်းတာအသက်အမကန်ရောင်းတဲ့လူတွေအများကြီးရှိတယ်သူဒီကရှင်မအသက်အမကန်လိုအပ်တယ်သူမိသားစုအတွက်အသက်အမကန်လိုအပ်တာမှမင်းမဲ့သူအသက်အမကန်ထားသွားရုံနဲ့အမတို့ဂျင်းနဲ့လားမဂျင်းနဲ့ဘူးဟုတ်ပြီ shop က product ကောင်းတယ်တခြား company တက်ဆိုင်ရင် shop ကကိုယ့် company ဖြစ်တဲ့အတွက်ကိုယ့် company က product ကိုဝယ်စေခြင်းနဲ့မှန်တယ် shop ကဝယ်သွားရင်အမတို့ဂျင်းနဲ့လားမဂျင်းနဲ့ဘူးဘာဖြစ်လို့လဲကိုယ့်စီရောက်ဝယ်စေခြင်းတာလေfinancial advisory အများကြီးရှိတဲ့ထဲကမှကိုယ့်စီရဝယ်စေချင်တာကုမ္ပဏီတွေအများကြီးရှိတဲ့ထဲက6ကဝယ်စေချင်တာ6မှာရှိသမျှ financial advisory အများကြီးထဲမှကိုယ့်စီရဝယ်စေချင်တာကိုယ့်စီရဝယ်စေချင်တာမှန်ပြီဆိုလို့ရှိရင်ကိုယ့်ဒီသူများထက်ဘာတွေထူးခြားနေလဲဥမာယာဒူးတွေတာလုံနေလားစုတွေတစိမ့်တွေ award တွေအများကြီးရနေလားဘာတွေကျွမ်းကျင်မှုတွေရှိလဲ customer service မှာဘလို့တွေကောင်းနေလဲလူတွေအတွက်ကိုကိုဥမာယောက်ျားတယောက်မိန်းမတယောက်ယောက်ျားတယောက်ကိုယူရင်တွေ့တဲ့ယောက်ျားကိုယောက်ျားယူခြင်းနဲ့ကျမအရွယ်ရောက်ပြီဆိုရင်တွေ့တဲ့ယောက်ျားကောက်ယူတာမဟုတ်ဘူးသူ့မှာဆန်ချင်းဆန်မျိုးနေသူစံထားတဲ့နှုံးနေနဲ့အများကြီးကိုက်ညီတဲ့လူရွေးပြီးတော့ယူတာအဲ့လိုသဘောပဲကတ်ရှမန်ဒီလေအမတို့ရဲ့ပစ္စည်းဒီ product ဒီပေါ်ပေါ်ပဲပဲခဏတစ်ပြုတ်သုံးပြီးတော့စမ်းသုံးကြည့်လို့ရတဲ့ product မျိုးရေရှည်သွားမှာရေရှည်သွားမှာဖြစ်တဲ့အတွက်ရောင်းတဲ့လူရဲ့ယုံကြည်မှုရောင်းတဲ့လူပေါ်မှာထားတဲ့ impression ရောင်းတဲ့လူရဲ့ကျွမ်းကျင်မှု personality branding အရင်အရေးကြီးတယ်အဲ့လိုမဟုတ်ဘဲနဲ့ကိုကရောင်းချင်တာထိုးရောင်းသွားတယ်ဆိုလို့ရှိရင်လေသူဒီ
ဟိုဖွန်ပြေတော့အားနာလို့ဖြည့်သွားတယ်ပြီးရင်စိတ်သွားမစစ်ဘူးဒါမှမဟုတ်ပြီးရင်ငွေသွားမသွင်းဘူးဒါမှမဟုတ်ရင်လည်းဒီတစ်ခေါက်မှမတွဲတာလို့သွင်းလိုက်တယ်နောက်ခေါက်တွေမသွင်းဘူးဆိုလည်းဒီကြောင်းနဲ့ agent မှာဒီအများကြီးနဲ့နားတယ်ဆိုကိုကဒီအလုပ်ကိုလုပ်ပြီးဒီ insurance လိုဟာမျိုးလူတွေမထုံးကားသေးတဲ့အလုပ်လူတွေဥမာအမပြောသလိုပေါ့အနေနဲ့ရောင်းချင်နေလို့ရှိရင်အမလို့ဒီစားတောက်ကုန်လေးရောင်းမှာပေါ့အလှကုန်လေးရောင်းမှာပေါ့ကိုအနေနဲ့ရောင်းထွက်နေတဲ့ပစ္စည်းမျိုးရောင်းမှာပေါ့ဒါအနေနဲ့ရောင်းလို့မရတဲ့ product မျိုးနောက်တစ်ခါလူတွေခက်ခဲတဲ့ product မျိုးဆိုတာခက်ခဲတဲ့ product ကိုရောင်းရင်ခက်ခဲသလောက်မှာအမတို့ဒီလုံနိုင်သွားရင်လုံနိုင်သလောက်အကျိုးခံစားခွင့်တွေအများကြီးရှိတာကိုလိုချင်တဲ့အတွက်ရောင်းတာဖြစ်ပြီဆိုလို့ရှိရင်ကိုကဒီဟာရဲ့ကြုံလာမဲ့အကောင်းကျိုးကိုလိုချင်တယ်ဆိုရင်ဒီကောင်းကျိုးကိုရဖို့အတွက်ဖြစ်ရတဲ့အခက်အခဲတွေပဲခံနိုင်ရရှိရပါတော့။ကိုကိုတိုင်းကလည်းဒီလုံမှာ professional ဆိုတဲ့ပုံစံဖြစ်ဖို့အတွက်နောက်တစ်ခါကိုတိုင်းတော့ဒီ product ကိုကြိုက်တယ်ကိုမိသားစုတဲ့ဒီအကာအကွယ်လိုအပ်တယ်ကိုမိသားစုတဲ့ဒီအကာအကွယ်ကိုကိုသားသမီးအတွက်ကိုမိသားစုအတွက်လုံးဝနှိမ့်နေခါခါနဲ့ယုံယုံကြည်ကြည်နဲ့ကိုကြိုက်ပြီးတော့ထားထားပြီဆိုလို့ရှိရင်ကို customer ကိုရောင်းပြီးရှင်းပြီဆိုတဲ့အခါကျရင်ဘာကြောင့်မဝွင့်မယဲနဲ့ဖြစ်နေရမှာလဲ။ဘာကြောင့်ကိုကူနာအမဒူးရင်းကြီးရောင်းပြသလိုကိုကြိုက်တဲ့ပစ္စည်းကိုမရေရှက်အေးနဲ့ဒါဘလို့ကောင်းတယ်ဘလို့ဖြစ်တယ်ကျမဆိုဘလို့ကြိုက်တယ်ဘလို့တန်ဖိုးထားတယ်ကိုမိသားစုလေးဘလို့အေးချမ်းသွားတယ်ကျမငငယ်တော့ကျမအမေဆုံးနဲ့ကျမတို့ဆိုဘလို့ဒုက္ခရောက်ရတယ်ဘလို့မျက်နှာငယ်ရတယ်ကိုကလေးကိုဒီလိုပုံစံမျိုးနဲ့မဖြစ်စေဘူးအခုဒါလေးဘလို့ပဲဖြစ်ဖြစ်ကျမခက်ခဲနေတဲ့အချိန်မှာဘလို့ခက်ခဲနေရကြအဖြစ်ဖြစ်ကျမသမီးလေးတို့ဒါလေးကိုထားလိုက်တယ်ထားလိုက်ပြီဆိုတော့ကျမရဲ့ဒီနောင်ရည်တစ်ချမ်းစိတ်အေးသွားတဲ့ကိုကျမကြံတဲ့တစ်ချမ်းကိုကျမလုပ်တယ်အများကြီးစူးစမ်းပြီးတော့လုပ်နိုင်လာဆိုဒါစတိုရီပဲလူတိုင်းမှာစတိုရီရှိကိုဘာကြောင့်ထားလဲဆိုကိုရဲ့ why story ရှိ why story ကိုပြောတဲ့အခါမှာလေကိုကရောင်းချင်စောနဲ့ထိုးထည့်ပြီးတော့ပြောနေလို့မရဘူးဒီမိမိရရနဲ့တေးတေးချာချာနဲ့ကိုရဲ့ customer ဘာလို့လဲကိုကဂျက်နဲ့လက်နဲ့ချိတ်ဆက်ပြီးတော့ခုနကအမဒူးရင်းကြီးရောင်းပြသလိုပဲပေါ့နော်ဟိုအမတို့ဒီ customer ကိုရောင်းပြီဆိုဒီအသက်အမကန်ဆိုတဲ့ product ကြီးကိုရော့အင်းရော့ဝဲဆိုပြီးရောင်းလိုက်တာမဟုတ်ဘူးသူ့ရဲ့မျော်လင့်ချက်နဲ့သူ့ရဲ့နောက်တစ်ချိန်မှာဖြစ်သွားမယ်စိတ်ရေးချမ်းသာမှုခုနကအမပြောသလိုပတ်စံကြီးကင်လိုက်ပြီဆိုရင် brand ပတ်စံကြီးကိုကင်လိုက်တာဒီပတ်စံကြီးကြီးတွေကိုပတ်စံထည့်ပြီးတော့သုံးလို့ရဖို့အတွက်ကိုလူတွေကဝဲတာမဟုတ်ဘူးဒီ channel ပါ LV ပါGucci ပါဆိုတော့ဒီ brand ကိုတုံးလိုက်ပြီးတော့ဒါကိုလွယ်လိုက်ပြီးတော့တခါတည်းထောက်ဖက်နဲ့ဟိုစိန်တလုံးလေးတလုံးစိန်နဲ့ဘလိုနဲ့ဝတ်စားပြီးတော့စမတ်ကြပြီးတော့ထွက်သွားတဲ့ feeling ရဲ့လူရဲ့အဲ့ဒီစိတ်ကိုလူရဲ့ဥလိုချင်လို့ဝယ်တာအမတို့ဒီ channel ဆိုတော့ AG Gucci ဆိုတော့ AG ကိုခြင်ပြီးတော့ဒါကြီးကိုခြင်ပြီးတော့ပတ်စံတွေထည့်ဖုန်းတွေထည့်ပြီးတော့ထည့်ကျင်တာအကုန်ထည့်လုံပြီးတော့ဆုံးပလုံးထည့်သွားဖို့အတွက်ကိုဒီ brand တွေကိုဝယ်တာမဟုတ် brand တွေဝယ်ပြီးဆိုရင်လူတွေကကိုယ်မှာခံစားချက်ရှိအဲ့ခံစားချက်တစ်ခုသွားချင်လို့ကိုဝယ်တာအိမ်နေလဲဒီလိုပဲအမတို့အိမ်ကောင်းကောင်းနေ luxury တွေလိုချင်တယ် luxury လိုချင်တာဒီအိမ်လာလာလုံချုံရောင်တစ်ခုတည်းမဟုတ်အမိုးတွေအကာတွေနဲ့မိသားစုနဲ့လုံချုံရောင်တစ်ခုတည်းမဟုတ်ဘူးခုံရှိကျင်တဲ့နေတာချင်းတူရင်တော့မှဥမာဝင်းတယ်မီယာလိုမျိုးကိုလန်ဂရီလိုမျိုးအင်းရလန်းလိုမျိုးတကယ်လက်ဇရီသထေးတွေရှိတဲ့နေရာမှာနေကျင်တယ်ဒါနေကျင်တယ်ဆိုတာနေကျင်တာတစ်ခုတည်းမြေကြီးရတဲ့တွေ့အဲ့လိုတွေ့စတဲ့ဆိုတကဘာမြေကြီးအတူတူပဲလေအကုန်လုံးကမြေကြီးပဲအတူတူပဲမြေကြီးချင်းတူတာတော့မှကိုကဘယ်မျိုးနယ်မှာမှဘလိုနေရာမှာမှကြိုက်တယ်ဆိုအဲ့ဒါအဓိကကိုယ့်ရဲ့ခံစားချက်ကိုယ့်ရဲ့ခံစားချက်ဒီနေရာမှာနေလိုက်ရင်ငါသထေးနေရာ VIP နေရာတကယ်သထေးတွေနေတဲ့လူကုန်တဲ့အတိုင်းဝိုင်းနေရာလို့ငါဖြစ်သွားပြီဆိုငါရဲ့အဆင့်တန်းမြင့်သွားပြီငါကလေးအတွက်ငါထားပေးခြင်းနဲ့အဆင့်တန်းတစ်ခုကမြင့်သွားပြီကျောင်းချင်းတူရင်တော့မှရိုးရိုးဒီတာမန်ရက်ွက်ထဲရကျောင်းမြို့နေရကျောင်းအနေထားတစ်ခုကကျောင်း international school ချင်းတူရင်တော့မှအဆင့်တန်းပို့ပို့ပြီးတော့ဈေးကြီးတဲ့ကျောင်းကျောင်းပို့ပို့ပြီးတော့မြင့်တဲ့ကျောင်းဆိုဒီဟာတွေထားပေးခြင်းထားပေးခြင်းထားပေးခြင်းကတစ်ဖက်ကစာသင်ဒါကျွမ်းစေခြင်းလို့မှန်တယ်လို့တစ်ဖက်ကလည်းအလားတူမတို့မှဟိုဒီဘယ်လိုပြောမလဲပစ္စည်းမဟုတ်တဲ့မျော်လင့်ချက်တွေအများကြီးကိုလိုချင်လို့ဒီအဲ့လိုအကောင့်တွေကိုဝယ်ကြတာပေါ့နော်ဆိုတော့ဒီလိုပဲအတ္တအမကန်လို product တည်လဲအမတို့ဒီအတ္တအမကန်ဆိုတဲ့အကာအကွယ်ကိုလက်မှတ်ကြီးထိုးပြီးတော့ငွေစုတဲ့ပြောဗန်စာအုပ်နဲ့မတူတဲ့ဘန်မမတူတဲ့ငွေစုနည်းတစ်ခုနဲ့ငွေစုတယ်ဆိုတော့မျော်လင့်ချက်တစ်ခုတည်းနဲ့အမတို့ဒီရောင်းလို့မရအောင်ဒီ customer ကသူ့မှာမမြင်ရတဲ့ခံစားချက်တွေသူ့ရဲ့အမိသားစုအတွက်အနာဂတ်အတွက်ကိုဘလို့ကြိုတင်ပြင်ဆင်နိုင်တဲ့စိတ်ခံစားချက်တွေအမျိုးမျိုးပေးစွမ်းနိုင်တဲ့အကာအကွယ်တစ်ခုမျော်လင့်ချက်တစ်ခုသူ့ရဲ့အိမ်မက်တစ်ခုစိတ်ရေးချမ်းသာမှုတစ်ခုအဲ့ဒီဟာကိုကလုံးဝကို emotion အပြည့်နဲ့ကိုတကယ်ကြိုက်တဲ့ product တစ်ခုကိုနှစ်နှစ်ကာကာယုံယုံကြည်ကြည်နဲ့အထင်တကြီးနဲ့ပြောသူလိုမျိုးပြောတတ်ဖို့လိုတယ်အဲ့လိုမဟုတ်ဘူးအမတို့ထားပါတော့တရရတီဝယ်တယ်ဈေးရတရရတီဝယ်တယ်ဘသူပြပြကြည့်လိုက်တယ်တရရတီအော်ချာဆိုင်တလုံးလက်တယ်မလက်ဘူးအညာလေးကြည့်လိုက်တယ်အသီးလေးကြည့်လိုက်တယ်တင်းတယ်မှဲ့တယ်ဆိုဝယ်လာတယ်ရောင်းတဲ့လူကိုကြည့်စရာမလိုဘူးစံဝယ်တယ်ကိုတွေ့တဲ့ဟာဝယ်လိုက်တယ်ဒါမှမဟုတ်တခြား product တွေဝယ်တယ်တွေ့တဲ့လူစရာဝယ်လိုက်တယ်အဲ့လိုမဟုတ်အဲ US cosmetic ဘာညာဆိုရင်တော့အဲတူကအစစ်လားအတုလားသူ့ကိုယုံရလားဒါမှမဟုတ် branded cosmetic တွေ branded aid တွေဆိုရင်တော့ဒါဒီ page ကအစစ်ဟုတ်ရဲ့လားရောရောင်းသလားတရုတ်ကဟာရီလားကိုအဲ့လိုမျိုးပေါ့နော်ကိုကကြည့်တယ်ဆိုတော့အဓိကကိုရောင်းတဲ့ပစ္စည်းရဲ့အနေထားကိုမူတည်ပြီးတော့လူတွေကဘယ်သူရောင်းတာလဲဘလို့လူရောင်းတာလဲဆိုတော့ကြည့်တယ်ဆိုတော့အဲ့လိုသဘောပဲဒီခက်မှာလူတွေအကုန်လုံးက product တစ်ခုဝယ်ပြီးဆိုလို့ရှိရင်ကိုလိုချင်တဲ့ကိုရောင်းချင်တဲ့ကိုဝယ်ချင်တဲ့ product ကိုဝယ်တာဒီနောက်မှဝယ်တာဘယ်သူရောင်းတာလဲဘလို့လူရောင်းတာလဲဆိုတော့အရင်ကြည့်တယ်အမှဆိုလို့ရှိရင်ကိုဘယ်တော့ပဲလိုချင်တဲ့ပစ္စည်းဖြစ်ဖြစ်အဲ့ဒီရောင်းတဲ့လူရဲ့အနေထား personality စကားပြောတာ
အမှုရအထင်မကြီးဘူးမယုံကြည်ဘူးသူ့စိတ်ဝင်စားဘူးဆိုသူကြိုက်တဲ့ပစ္စည်းကြိုက်တယ်လို့ပြောဘလို့ပြောပြောအမစိတ်ဝင်တာအထူးမထူးဆိုတော့အဓိကဒီကဲမှာလူတွေကကိုပစ္စည်းတစ်ခုကိုဝယ်ပြီဆိုလို့ရှိရင်ရောင်းတဲ့လူအရင်ကြည့်တယ်ရောင်းတဲ့လူကိုအထင်ကြီးမှယုံကြည်မှစိတ်ဝင်စားမှကြံတဲ့သူ့ product ကိုကြည့်တယ်ဆိုတော့အမတို့ဒီခုနကကိုရောအမရောမောင်လေးတို့ညီမလေးတို့ခဏခဏပြောတယ် customer ကိုရှင်းပြတတ်တယ်ရှင်းပြတတ်တယ် company ကြောင်းရှင်းပြတတ်တယ်အသက်အမခံကြောင်းနော့ကြည့်အောင်ရှင်းပြတတ်တယ်အယောင်မပိတ်တတ်ဘူးရောင်းမပိတ်တတ်ဘူးသူဝယ်သွားအောင်မပြောတတ်ဘူးဆိုတာခုနကအမပြောထားတဲ့အချက်တွေနဲ့ကိုဘယ်နဲ့ချက်ကိုက်ညီလဲကို့မှာဘာတွေလိုအပ်လဲကိုနောက်ထပ်ဘာတွေလေ့ကျင့်မှုလိုအပ်လဲဆိုတဲ့ဟာကိုအမကဒီဗီဒီယိုမှာအများကြီး sharing လုပ်ပွားတယ်ဆိုလို့ရှိရင်ကိုဘာလိုလဲကိုသိမယ်လို့အမယုံကြည်တယ်နောက်တစ်ခုကကြတော့ကိုကခုနပြောသလို no ပြောတာမကြောက်ပါနဲ့ no ပြောတာကြောင့်ဒီလိုမလုံးနဲ့တခြားလုံးလို့ကို့ပေါ့လွယ်လွယ်ကူကူရှင်းပြပြီးလွယ်လွယ်ကူကူထုတ်ပြဆန်းပြလိုက်တာနဲ့ဝယ်သွားမဲ့ပစ္စည်းတွေအများကြီးရှိတယ်။ no ပြောတာကြောက်တဲ့လူ no ကိုမခံနိုင်ဒီလိုမလုံးနဲ့ဒီလောကထဲရောက်လာပြီးဒီလောက်ထဲကိုရောက်လာပြီးဆိုရင်အဓိကသည်စိတ်တက်ကြလို့မရအောင်။ဘာကြောင့်လဲမှစိတ်တက်မကြဘူး။ဘာကြောင့်လဲမှနောက်မဆုံးဘူး။ customer တော့ no မှာပဲ။ဘာဖြစ်လို့ဆိုတော့တို့အထင်မကြီးသေးသေးတွေလည်း no မှာပဲ။တို့ဒီ product ကိုလက်မခံသေးသေးတွေလည်း no မှာပဲ။တို့အတွက်လိုအပ်တယ်လို့မယုံကြည်မခြင်းကလည်း no မှာပဲ။ဆိုတော့လူတရားကိုရောင်းလို့ရှိရင်ကိုမျောလင့်ထားမှာကိုမကျွမ်းကျင်သေးတဲ့အချိန်မှာကိုဒီအယောက်ပေါင်းများစွာ no ပေါင်းများစွာဖြတ်ကျော်မယ်။အဲ့ no ပေါင်းများဆိုတော့ဖြတ်ကျော်ရင်တော့မှ customer objection တွေအများကြီးလာတော့မှအဲ့ဒီ customer ပဲကိုယ့်ကိုတစ်ချိန်ချိန်မှ professional ဖြစ်ဖို့အတွက်ကိုသူတို့ကပဲဒီ experience တွေပဲကိုယ့်ကို professional ဖြစ်ဖို့အတွက်ကိုသူတို့ကပဲခေါ်ဆောင်သွားပေးမှာအဲ့ဒါကိုကိုကကြောက်ပြီးတော့အဲ့ဒီအဆင်ကိုကြောက်တဲ့အတွက်ငင်းပြောကြည့်တယ်မဝယ်ပါဘူးပြောကြည့်တယ်အဆင်မပြေပါဘူးတချို့ဆိုရှိတယ်ကြောင်းသွားရင်းနဲ့ခလေးမိပါတယ်ပြောကြည့်တယ်စိတ်မဝင်စားပါဘူးဟုတ်ပြီကြောင်းသွားရင်းနဲ့ပြောကြည့်တယ်ခရီးသွားဟန်လွယ်ပြောကြည့်တယ်ကိုကြောင်းမှာဘယ်သူမှမသိတဲ့မိန်းမကြီးတယောက်ခလေးလာကြိုတယ်ကျုပ်ရှင်ခလေးကဘယ်ရလဲဘယ်မှာနေလဲမေးလို့ရှိရင်ကိုကလေးမြန်လိန်သွားမလားပြန်ပေးမလားဆွဲသွားမလားလို့တို့ဈေးမြန်တို့သွားမလားလို့ထင်တယ်လို့မျိုးတချို့ကမဖြေချင်ဘူးအဲ့လိုသဘောပဲကိုကသွားပြီးတော့ခီးသွားဟန်လဲသူနဲ့ကိုနဲ့ဘာမှ intro လုပ်ထားရလဲမရှိဘူးခဏခဏမြန်မှန်းတက်မိထားလဲမရှိဘူးကိုကသူ့အပေါ်မှာ influence လုပ်နိုင်တဲ့လူတယောက်ကိုဒီခလေးလောကចောင်းသားမိဘလောကမှာတခုခုအရာရောက်နေတဲ့လူတယောက်ဆိုတဲ့ပုံစံအနေထားမျိုးတိဆောက်ထားရလဲဘာမှမရှိဘူးချစ်ခင်ရင်းနှီးမှုယုံကြည်လေးစားမှုတိဆောက်ထားရလဲဘာမှမရှိဘဲနဲ့ចောင်းပို့ရင်းနဲ့ခီးသွားဟန်လဲတွေ့ရမိဘအသက်အမကန်ထားထားပါလားဆိုပြီးသွားပြောရင်လဲလူတွေလွယ်လွယ်ကူကူနဲ့ဝယ်မဲ့ product မျိုးမဟုတ်ဘူးဆိုတော့ကိုကចောင်းပို့ရင်းနဲ့ចောင်းသားမိဘရောင်းကျင်နေဆိုရင်လေယုံကြည်မှုတိဆောက်ထားရမယ်ရင်းနှီးမှုတိဆောက်ထားရမယ်တခြားအကြောင်းအရာတွေနဲ့ဆက်ဆက်ပြီးတော့တဖြည်းဖြည်းနဲ့ဒီအကြောင်းအရာဓာတ်ရိုက်ကြီးသွားလို့မရဘဲနဲ့အချိန်တစ်ခုယူပြီးတော့ရင်းနှီးမှုယုံကြည်မှုတိဆောက်ထားရမှာဒါကိုဘာကြောင့်ထားတယ်လူတွေဘာကြောင့်ထားတင်တယ်လက်ရှိကလေးတွေမှာဘာကြောင့်ထားတင်တယ်ကိုဒီဒီအလုပ်မှာဘလို့အရေးပါတဲ့ professional တယောက်ဒါကိုအတွက်လူတွေအတွက်ကိုအကာအကွယ်နေလိုအပ်နေတဲ့အတွက်ကိုဒီအကွက်လက်တစ်ခုဖြည့်ဆည်းပေးနေတဲ့ experience ရှိတဲ့လူတယောက်ပါကျွမ်းကျင်တဲ့လူတယောက်ပါဆိုတဲ့ဟာကိုပြပြီးတော့တဖြည်းဖြည်းနဲ့ရောင်းသွားလို့ရတယ်အဲ့လိုမဟုတ်ဘဲနဲ့ကိုကခရီးသွားဟန်လွဲဒါလေးထားပါလားဒါလေးပြောကြည့်ဒါလေးရှင်းပြပေးမယ်ထားပါလားဆိုရင်ကိုရဲ့ပြောပုံဆိုပုံကိုရဲ့ဝတ်ပုံစားပုံကိုရဲ့စကားပြောတာမပြည့်ပုံမကျွမ်းကျင်ပုံကကစ္စတမာကိုဘက်ကကစ္စတမာရဲ့မျက်နှာပုံမှာရိုက်ခတ်တယ်ရိုက်ခတ်တဲ့အတွက်အမခဏခဏပြောသလိုပဲလူတွေဒီအယောင်ခံအောင်မကြိုက်ပါဘူးကိုရောင်းတော့မယ်ရောင်းတော့မယ်သူငါ့ကိုသူ့ပစ္စည်းလာရောင်းတော့မယ်ငါနားချောင်ညင်ထောင်ညင်သူ့ပစ္စည်းအကြောင်းလေးလာရှင်းတော့မယ်ငါ့ကိုတေးစကားတွေပြောပြီးတော့ငါ့ကိုနမိတ်မရှိနမမရှိတွေမျိုးမျိုးချင်းချောက်ပြီးတော့အမျိုးစုံစိတ်မညစ်ညစ်အောင်အပြက်တွေပြောပြီးတော့သူ့ရဲ့အသက်အမကန် product ကြီးငါ့ကိုလာရောင်းလို့မယ်လို့တွေးလေလေမဝဲလေလေပါပဲဆိုတော့အဲ့ဒီအတွက်ကကိုကဒီအလုပ်ကိုလုပ်မယ်ဆိုလို့ရှိရင် customer တွေရဲ့ objection တွေအများကြီးကိုတတိရှိရှိရဲရဲဝံ့ဝံ့ကြောဖြတ်ဖို့လိုပါတယ် customer တွေအများကြီးကိုရဲရဲဝံ့ရှင်းပြနိုင်ဖို့လိုပါတယ်နောက်တစ်ခုကဆက်ဆက်ချင်း financial advisor အနေနဲ့ဝင်လာတဲ့အချိန်မှာ customer ဝဲတာတွေမဝဲတာတွေမတွေးပါနဲ့ရဲရဲရှင်းရဲရဲရှင်းရဲရဲရှင်းလူတွေများများကိုရှင်းအမားဆိုလို့ရှိရင်လည်းဆက်ဆက်ချင်းလောက်ခါကြမှာ Facebook group တွေမှာ like တင် post တွေ like တင် customer စိတ်ဝင်စားတဲ့လူတွေရှိရင်ဖုန်းနံပါတ်တွေထားခဲ့ပါပြောထားခဲ့ပါပြောပြီးကိုကဖုန်းကားတွေအကုန်ခံပြီး like ဆက်တယောက်ချင်းတယောက်ချင်းတယောက်ချင်းလူအယောက်ပေါင်းများစွာကိုအမအယောက်80 80လောက်ရှင်းပြီးမှအနောက်သိန်းခွဲလောက် customer လေးတယောက်ဆက်ပြီးတော့ဈေးပေါတာဒါပေမဲ့အမအဲ့အချိန်မှာ objection ကိုမကြောက်ဘူးမေးတယ်ရှင်းတယ်ရှင်းတယ်ဆိုတဲ့အချိန်မှာကိုကလုံးဝအတန်ကိုအပြစ် emotion ကိုအပြစ်အတန်ရဲ့တုံးကိုအပြစ်အားထည့်ပြီးတော့ရှင်းတယ်တိတ်တိတ်ဆိတ်ဆိတ်နေရာမှာရှင်းတယ်ဘေးမှာပတ်ဝန်းကျင်အနှောက်အယှက်မရှိတဲ့နေရာမှာရှင်းတယ်လုံးဝ customer နဲ့ကိုနဲ့ဒီမမြင်ရတာတကူအတွင်း report မိနေတဲ့ပုံစံမျိုးနဲ့အမရှင်းတယ်ဘာဖြစ်ရှင်းလဲဆိုတော့ကိုကလူတွေအများကြီးကိုရှင်းတော့မှဒီဟာကိုချောမယ်ပြီးလို့ရှိရင် customer negative တစ်ခုတစ်ခုမေးကိုကဒီဟာကိုဒီ against ကိုသူပါမေးဘာဖြစ်ရမဘာမေးဘာဖြစ်ရမဆိုတော့ကြွန့်ကျင်လာအောင်အဲ့အချိန်မှာအမဒီအဲ့လားတွေမှာ1000ရာ2000ရာ5000ရာ3000ရာစိတ်ဝင်စားအောင်အဓိကအမအတွက်ပတ်စံလို့ဒီအလုပ်ကိုလုပ်တာမှန်ပေမဲ့လက်တလုံးမှာဒီအမလုံးလုံးဆယ်မှာနေထားဘလောက်ရာအဲ့အချိန်မှာ
စိတ်ဝင်စားလို့မရဘူးအဓိကကိုကျွမ်းကျင်မှုလို့ရတယ်ကိုကျွမ်းကျင်ပြီဆိုလို့ရှိရင်ခုနဝင်ဝေဆိုတာ9000လည်းဟုတ်တယ်3000လည်းဟုတ်တယ်3100 200 3500လည်းဟုတ်တယ်လောလောဆယ်နေထားမှလို့မကျွမ်းကျင်တဲ့အနေထားမှကိုမျောနေလင့်တာအဲ3100 200လို့ရှင်တယ်ကိုရတာ1000 2000ရအောင်တော့ကိုမရောင်းနိုင်အောင်ဖြစ်နေတယ်ဆိုဘာလို့မှလဲစိတ်တက်ကကြတော့ဆိုကိုကအဆဆချင်းမှအမတို့ဒီ quality ကိုသွားကျင်တယ် quality လူတွေတော်တော်များများ quality သွားကျင်တယ်ပြောလိုက်လို့ရှိရင်တကယ်ကိုအသက်အမကန်ဆိုရင်ဒီဘာခေါ်လဲပရီမီယံကြီး FIB အကြီး380 300 200 300 500 1000အဲ့လိုကိစ္စကြီးတွေရောင်းချင်တယ် quality ကိုရောင်းဖို့အတွက်ဒီအမတို့ဒီ quality ကိုသွားနိုင်ဖို့အတွက် quantity တွေအများကြီးအရေအတွက်တွေအများကြီးကိုဖြတ်တန်းခဲ့ဖို့လိုတယ် quality ကိုအမတို့တန်းပြီးသွားလို့မရအောင်အမတို့လည်းဒီလောက်3နှစ်လောက်မှာလူတွေအများကြီးကိုကြော်ဖြတ်ပြီးတော့မှဒါအနေထားတစ်ခုရလာတာဒါတော့အမတို့ဒီကျွမ်းကျင်တဲ့အနေထားမဟုတ်ဘူးကျွမ်းကျင်တဲ့အနေထားမဟုတ်သေး professional အနေထားမဖြစ်သေးဘူးအခုထိလည်းအမတို့မှာတဲ့ယူနေရတော့မဲ့ customer တွေအများကြီးရဲ့ objection တွေအများကြီးရဲ့ no တွေကိုအခုချိလဲခံစားနေရတော့မဲ့ကြော်ဖြတ်နေရတော့မဲ့ဒါအခုအမတို့ရဲ့တွေ့ကြုံခဲ့သလောက်ရဲ့ဖြတ်သန်းခဲ့သလောက်အတွေ့အကြုံတွေကို sharing လုပ်ပေးတာပဲရှိသေးတယ်အမတို့ဒီ professional မဟုတ်သေးဘူးဆိုတော့လူတွေတော်တော်များများဝင်လာလိုက်တာနဲ့တခါတည်း3500လို့မျိုး3000လို့မျိုး case study တွေရောင်းချင်တဲ့တတိယဖြစ်လောက်တဲ့လူတွေကိုတွားပြီးတော့ CEO တွေ MD တွေတွားချင်းကပ်ပြီးကိုရောင်းကြည့်တယ်လူက no ပြောလိုက်လို့ရှိရင်ဘုကနေဆိုစိတ်တက်ကြသွားဆိုတော့ကိုကခုနကအမပြောသလို quality လို့ချင်တယ်ကို quality ဖြစ်ချင်တယ် quality သမားတွေကိုရောင်းချင်တယ် quality သမားတွေကိုရောင်းဖို့အတွက်ကကိုက quantity တွေအများကြီးအကျိန်ပေါင်းများစွာဖြတ်တန်းခဲ့ဖို့လိုတယ်လေ့ကျင့်ခဲ့ဖို့လိုတယ်လူတွေအများကြီး experience တွေကိုဖြတ်ခဲ့ဖို့လိုတယ်အဲ့လိုဖြတ်ခဲ့တော့မှသာကိုသူ့ကိုသွားရှင်းပြပြီဆိုတဲ့အချိန်မှာ तू ဘာပြောရင်ကိုဘာပြန်ဖြေရမလဲ तू ဘာဖြစ်ရင်အော်ဒီ experience ကကျွန်မမှာဘယ်တော့မှဘလို့ဖြစ်ခဲ့ဘူးလေကျွန်မဘလို့ customer ဆိုဘလို့ story ရှိခဲ့ဘူးလေဒါဆိုရင်ဒီလိုဖြစ်တယ်ဒီလိုဖြစ်တယ်ဆိုရင် तू ကကိုယ့်ကိုဒါ professional တက်ရောက်လို့လက်ခံပြီဆိုလို့ရှိရင်ဒီ product ကိုလက်ခံဖို့ဒီရကန်ကိုအရင်များတယ်အဲ့လိုမျိုးပဲနဲ့ကိုက quantity တကယ်ကို quality လူတွေတော့ရောင်းချင်တယ်ကိုကိုယ်တိုင်က quality မဖြစ်သေးဘူးကိုကိုယ်တိုင် quality မဖြစ်သေးဘဲနဲ့ quality ပြီးပဲကိုရှာပြီးတော့ရောင်းချင်ပြီးတော့လူတစ်ယောက်နှစ်ယောက်လေးကိုရှင်းပြလိုက်လို့လူတစ်ယောက်နှစ်ယောက်လေးက no ဖြစ်သွားပြီဆိုပေါ့ကနေစိတ်ဓာတ်ကျသွားပြီဆိုဘာမှဆက်လုပ်လို့မရဘူးအဓိကကို quality ကိုတွားချင်တယ်ဆိုရင်ကိုမှာ quantity အရင်အကျင်ရေအတွက်ရာပေါင်းများစွာထောင်ပေါင်းများစွာအများကြီးရှိဖို့လိုတယ်အများကြီးလေ့ကျင့်ထားပြီးခုနကိုရဲ့ product ကိုလည်းလုံးဝကိုတကယ်ကိုတကယ်ချစ်တဲ့ product ကိုတကယ်ယုံကြည် product ကိုတကယ်ကြိုက်တဲ့ product ကိုကိုအရသာရှိရှိနဲ့တကယ်ကိုမရင်ရှိကိုဘလို့တံမိုးထားပြီးဘလို့ဖြစ်နေတဲ့ဟာမျိုးဆိုတဲ့ဟာအမိမိညာညာနဲ့ customer ရင်ထဲရောက်အောင်ပြောနိုင်တယ်ကိုဒီသူ့ကိုပတ်စံရချင်လို့လာရောက်တာမဟုတ်သူ့ဘဝအတွက်သူ့ကလေးရဲ့နောင်ရေးအတွက်ဒီပတ်စံဒီ customer စီကရလိုက်မဲ့ commission တခုဒီကိုအတွက်ဘာမှမဟုတ်ကိုအဓိကသူ့အတွက်သူ့နောင်ရေးအတွက်ဒီအကာအကွယ်လေးကိုရစေချင်လို့ဆိုတဲ့ဟာမျိုးသူ့မိမိညာညာနဲ့ရင်ထဲရောက်အောင်အယောင်ပိတ်နိုင်တယ်ဆိုလို့ရှိရင်ဒီဟာဒီဘလို့မအောင်မရောင်းနိုင်စရာမရှိဘူးအယောင်မပိတ်နိုင်စရာမရှိဘူးနောက်တစ်ခုကအယောင်ပိတ်တယ်ဆိုတဲ့ဟာလည်းနောက်ဆက်တွဲကလူတွေရဲ့သဘောကကိုမရဘူးလုံးလုံးမရဘူးဆိုရင်ရကျင်ကြတယ်ဥပမာအသက်ဘလောက်ကဘလောက်ထိပဲထားလို့ရတယ်ဘလို့လူဆိုရင်ထားလို့မရဘူးလူတိုင်းထားလို့မရဘူးကိုဗစ်ရဲ့နောက်ဆက်တွဲမှာလူတွေအကုန်လုံးကတချို့ဆိုရင်ယောဂတွေကိုဗစ်ဖြစ်ချက်ဖြစ်တဲ့အတွက်ကကိုဗစ်ဖြစ်လိုက်တယ်လို့တွေးပေမဲ့သူ့ခန္ဓာကိုယ်ရဲ့ organ စီကအနည်းနဲ့များထိသွားကြတယ်ထိသွားတာဖြစ်တဲ့အတွက်ကကိုစိစိပြီးကြည့်ပြီးဆိုတဲ့အခါကျလို့ရှင်လူတိုင်းကထားလို့ရကျင်မှရမယ်အကုန်လုံးကြီးကထားလို့ရဖို့ဒီမလွယ်ဘူးစိစိကြည့်မှပဲမယ်ဆိုလူတွေတဘောကဆုံးရှုံးမှကြောက်တယ်ဆုံးရှုံးမှကြောက်တယ်ဆိုလို့ရှိရင်ဒါကို့ကိုလူတိုင်းထားလို့မရဘူးထားလို့မရဘူးဆိုရင် तू ထားလို့မရဘူးဆိုရင်စိတ်ကလူရဲ့တဘောကအဲအမလုံးလို့ရတယ်အမလုံးလို့လို့ဆိုရင်တော့လုံးချင်မှလုံးဒါလုံးလို့မရဘူးဆိုရင်စိတ်ကတမျိုးဖြစ်သွားစစ်ကြည့်ကျင်သွားတယ်ဒင်းကြည့်ကျင်သွားတယ်ဆိုတော့အဲ့ဒီဟာလဲကိုက तू စစ်ကြည့်သွဲစစ်စစ်ကြည့်ကျင်သွားဖို့အတွက်ဒီ form တစ်ခုတင်ကြည့်ကျင်သွားဖို့အတွက်ဒီဒါကို့ရဲ့ကျွမ်းကျင်မှုစကားပြောတာပိုင်နိုင်ဖို့လူကြောနဲ့ဖို့ဒီ customer အများကြီးရဲ့အတွေ့အကြုံတွေအများကြီးကိုကြော်ဖြတ်တတ်ဖို့လိုတယ်ပေါ့နော်ဒါ sales closing ရဲ့တဘောကဆိုတော့အမဒီဒီရက်ဒီနေ့မကောင်းပါဘူးအားလုံးလည်းသိပါတယ်အမဒီမန်တယ်ရောအယုံကျော်အများကြီးထိထားတယ်ထိထားတဲ့နေ့မကောင်းပါဘူးဒါပေမဲ့အမဒီဘလို့ဝဲဖြစ်ဖြစ်ကိုက team တစ်ခုသွားနေရဆိုတဲ့အချိန်မှာအတက်နိုင်ဆုံးအမရုံးကိုလာနိုင်သည်ဖြစ်စေမလာနိုင်သည်ဖြစ်စေဒီလူတွေအကုန်လုံးရဲ့အောင်မြင်မှုကိုအမတက်နိုင်တဲ့ဘက်ကတော့အမဒီကိုလုတ်ခဲ့တဲ့ experience လေးတစ်ခုသာအနေထားနောက်ဆုံးမနာတပြားစာလေးပဲဖြစ်ဖြစ်ကိုထက်ကျွမ်းကျင်တဲ့အကူတွေအမတွေအများကြီးရှိပါတယ်အများကြီးရှိတဲ့အတွက်ကိုထက်ကျွမ်းကျင်တဲ့လူတွေကအမရဲ့အကူအညီမဆန်တီးရဲ့အကူအညီမလိုဘူးဆိုရင်တော့မှအသက်ဆက်ဆက်ကလေးတွေအသက်ဆက်ဆက် financial advisor တွေအသက်ဆက်ဆက် business partner တွေအသက်ဆက်ဆက်agency leader တွေအတွက်ကိုကိုယ့်ရဲ့အကူအညီလေး sharing လေးတစိုက်တစ်တေးသားအကျိုးရှိမယ်ဆိုလို့ရှိရင်အမတီရက်ဒီမကောင်းတဲ့ကြားထဲရလဲဒီ live ဒီ video လေးကအကျိုးရှိမယ်လို့ယုံကြည်တဲ့အတွက်ကိုအမတီရက်ဒီမကောင်းနေပေမဲ့လည်းဒီ sales နဲ့ပတ်သက်တာအမှန်တော့အမ training တစ်ခုလုပ်ပေးဖို့ဒါပေမဲ့အကြောင်းကြောင့်လည်းအမလောလောဆယ်အနေထားဘလို့မှမထမ်းနိုင်ဘူးဒါအခုဈေးတောက်ထားတဲ့အတွက်ကိုဒီလောက်အရှိကြီးတနားရီလောက်ကိုစူးစမ်းပြီးတော့အားယူပြီးတော့ပြောပေးတာဖြစ်ပါတယ်ဘာလို့ဆိုအမနေကောင်းတာကိုစောင့်နေလို့ရှိရင်လည်းအကုန်လုံးကရောင်းရတာမှခက်ခဲမယ်အောင်မြင်မှုတွေခက်ခဲမှဖြစ်တဲ့အတွက်အားလုံးကိုမြင်မြန်ဆန်ဆန်နဲ့အောင်မြင်စေချင်တဲ့
shop star တွေ MDR တွေအကုန်လုံးလည်းဖြစ်စေခြင်းနဲ့ဖြစ်စေခြင်းနဲ့အတွက်ဒီအမတတ်နိုင်သလားမေးမကောင်းပေမဲ့လည်းဒီဗီဒီယိုလေးကိုနားထောင်ပြီးတော့ကိုဘာလို့လဲကိုသိပြီဆိုလို့ရှိရင်ကိုအတွက်အကျိုးရှိရှိနဲ့ဒီဗီဒီယိုရဲ့အချက်လေးတွေကိုလိုတာလေးကိုပြင်ပြီးတော့လေ့ကျင့်ပြီးတော့သွားတတ်တယ်ဆိုလို့ရှိရင်အောင်မြင်မှုတွေရစေခြင်းနဲ့လေ့ကျင့်စေခြင်းနဲ့စိတ်ဆန္ဒနဲ့လည်းစိတ်ဆန္ဒနဲ့လျောက်လူတွေကိုမိမိရရဘလို့ဖိတ်ပြီးတော့ဘလို့အယောင်ပိတ်တတ်စေခြင်းနဲ့အပြင်မှာ customer ကိုရှင်းပြပြီဆိုလို့ရှိရင်အမခုနရှင်းပြခဲ့သလိုပဲသင်ပေးခဲ့သလိုပဲကိုဘလို့တွေလိုအပ်နေလဲကိုရဲ့စကားပြောမှုဘာတွေလိုအပ်နေလဲကိုပုံစံမှုဘာတွေလိုအပ်နေလဲကိုသွားတွေ့တဲ့အခါမှာဘာတွေလိုအပ်နေလဲကိုလိုအပ်နေတဲ့ဟာတွေအကုန်လုံးပြုပြင်ပြီးသွားတယ်ဆိုလို့ရှိရင်အကိုတို့အမတို့မောင်လေးတို့ညီမလေးတို့အကုန်လုံးကိုဒီ MDR တွေနဲ့အမအရန်ထွက်စေခြင်းနဲ့individual sales မှာ team sales မှာအကုန်လုံးကလုံးဝကြီးလိုက်ကိုလန်ထွက်နေတဲ့လူတွေအကုန်ဘက်ဆောင်ပဲနားမှာပြောစရာမရှိဘူးအောင်မြင်နေတဲ့လူတွေအရန်ဖြစ်စေခြင်းနဲ့အတွက်ကိုအမဒီနေမကောင်းတဲ့ဂျားတဲ့ဟာဒီဗီဒီယိုလေးနဲ့ sharing လုပ်ပေးတာပါအဲ့တွေ့အားလုံးကိုအားပေးချင်တာအကုန်လုံးဒီ professional တိုင်းဒီ professional တိုင်းဒီအကုန်လုံးက zero ကဆလာတာပါဘယ်သူမှအတက်ပညာတွေအကုန်လုံးစာချက်တလို့အချက်လောင်းဆိုပြီးတော့ခေါင်းထဲကိုအုံနောက်ထဲကိုထည့်ပေးလိုက်လို့လည်းမရပါဘူးအကုန်လုံးကကျွမ်းကျင်တဲ့ technician တိုင်းကျွမ်းကျင်တဲ့ professional တိုင်းဒီလူတွေအများကြီးရဲ့ know ပေါင်းများစွာ objection ပေါင်းများစွာဒီမကျွမ်းကျင်တဲ့အချိန်မှာဖြတ်တန်းခဲ့ရတဲ့စိတ်ဓာတ်ကျပေါင်းများစွာကိုစိတ်ဓာတ်ကျခြင်းပေါင်းများစွာကိုကြောဖြတ်ပြီးတော့မှအနေထားတစ်ခုရလာကြတာပါလွယ်လွယ်လေးရလာတာမဟုတ်ပါဘူးဆိုတော့ကိုကဒီလောက်မှာအောင်မြင်ခြင်းနဲ့ဒီလောက်ကနေဝင်ငွေတွေအများကြီးလိုချင်တဲ့ customer တွေအများကြီးရဲ့ yes ကိုလိုချင်တယ်ဆိုရင်ခုနကမှပြောခဲ့သလိုပဲ quality ကိုလိုချင်တယ်ဆိုရင် quantity တွေအများကြီးကိုကြောဖြတ်ဖို့အတွက်မကြောက်ပါနဲ့ရရဲ့ရှင်းမှာ customer no ကိုမကြောက်ပါနဲ့ quality people ကိုတန်းပြီးရောင်းဖို့မစဉ်းစားပါနဲ့ကိုမကျွမ်းကျင်တဲ့အချိန်မှာ quantityများများကိုအရေးအတွက်များများရဲရဲရှင်းမှာရဲရဲရောင်းမှာရုံရုံကြည်ကြည်လောင်းရောင်းမှာလောလောဆယ်သူ့နိုးသွားတာဒီကို့ကို့နိုးသွားတာမဟုတ်ဘူးကုမ္ပဏီကို့နိုးသွားတာမဟုတ်ဘူးကိုမကျွမ်းကျင်သေးလို့ကိုရှင်းပြတာလိုအပ်သေးတဲ့အတွက်ကိုနိုးသွားတာပါအဲ့အတွက်ဘာမှစိတ်တက်ကြရစရာမရှိပါဘူးမြန်မာပြည်မားကတ်ကြီးကအကြီးကြီးပဲကိုကျွမ်းကျင်ပြီဆိုတော့တနေ့ကြလို့ရှိရင်ဒီလောက်ကနေကိုဝင်ငွေတွေအများကြီးရှာလို့ရတယ်မိသားစုတွေအများကြီးရဲ့ဘဝတွေကိုအကာအကွယ်ပေးလို့ရပါတယ်အဲ့အတွက်အားလုံးအောင်မြင်မှုအကြီးကြီးတွေရစေချင်ပါတယ်အဲ့အတွက်အမဒီနေ့ sharing လုပ်ပေးတယ်ဒီ sales နဲ့ပတ်သက်တဲ့ပေါ့နော် sales closing နဲ့ပတ်သက်တဲ့ sales နဲ့ပတ်သက်တဲ့ professional တယောက်မှရှိတဲ့အချက်လက်တွေနဲ့ပတ်သက်တဲ့ဒီ video လေးကနေကိုဘာတွေအကျိုးရှိပါလဲကိုအတွက်ဘာတွေပြင်ယူရမလဲကိုနောက်ထပ်ဘာတွေလေ့ကျင့်ဖို့လိုလဲဆိုတဲ့အချက်လေးတွေသိရဆိုလို့ရှိရင်အမနေမကောင်းတဲ့ဂျားတွေက sharing လုပ်ပေးသွားတဲ့ဟာလေးကိုဘယ်လိုပဲဖြစ်ဖြစ်အားရှိအောင်လို့အမ comment လေးတွေကိုဘာတွေရသွားတဲ့ဒီ video လေးကနေဘာတွေရသွားတယ်ဆိုတဲ့ဟာလေးကိုလည်း sharing လုပ်ပေးပါနောက်တစ်ခုကအားလုံးကိုပြောချင်တာအရေးကြီးဆုံးကဗီဒီယိုတွေကြည့်တယ်အမလုပ်ပေးတဲ့ training မျိုးတက်တယ်ဗီဒီယိုတွေကြည့်တယ်ကြည့်ရုံနဲ့မပြီးဘူးအကျဉ်းပန်များစွာနားထောင်ရုံနဲ့မပြီးဘူးကျွမ်းကျင်မှုစွာလက်တွေ့လုပ်ဖို့လိုတယ်အဲ့လက်တွေ့လုပ်ဖို့ကြောက်လေးလေးအချိန်ဆွဲလေးလေးကိုအောင်မြင်ဖို့အတွက်ဝင်ငွေရဖို့အတွက်ဒီနှောင့်လေးလေးလေးပဲဆိုတော့ရဲရဲလုပ်ပြီးတော့တတိရှိရှိကြော်ဖြတ်သွားတဲ့လူကဝင်ငွေတွေအများကြီးသိမ်းရာချီထောင်ချီရသွားတဲ့အချိန်မှာကိုကတွန့်ဆုတ်နေတဲ့လူတွေ့ဝင်နေတဲ့လူစတင်ဖို့အချိန်ဆွဲနေတယ်သူကအောင်မြင်မှာမဟုတ်ပါဘူးအဲ့အတွက်ကိုက action plan ရှိဖို့လိုပါတယ်ဘလောက်ပဲအမဗီဒီယိုတွေနဲ့သင်ပေး sales training တွေ stage ပေါ်မှာ training တွေ training hall မှာ training တွေအပင်ပန်းခံပြီးတော့ဘလောက်ပဲလုပ်ပေးမောင်လေးတို့ညီမလေးတို့အကိုတို့အမတို့က light လုပ်တယ်သင်တန်းမစက်နေသင်ပေးတယ်မစက်နေကိုချစ်တယ်ခင်တယ်သင်တန်းတွေလာတက်သွားတယ်မုတ်တွေချွေးတယ်အတူတူစားကြတယ်တပုတ်နေရိုက်ကြတယ် commitment တွေပေးကြတယ်စင်မော်ပြည့်တက်ကြတယ်ပြောတယ်အလှူပဲနဲ့တက်သွားပြီးတော့ဘာ result မှထွက်မလာဘူးဘာမှနောက်က light လုပ်တဲ့ဒီစာအုပ်တွေပြန်လှမ်းနေကိုပါလိုလဲကိုသင်ယူမယ်လေ့ကျင့်မယ်ထပ်တလဲလဲလေ့ကျင့်မယ်ကိုပါလိုလဲကြည့်မယ်ပြင်မယ်အလှူမရှိဘူး action plan ဆိုတာဘာမှမရှိလာဘူးဆိုရင်အမသင်ပေးတာမောတာပဲရှိတယ်အကုံတာပဲရှိတယ်ဘာရဇက်မှထွက်လာမှာမဟုတ်ပါဘူးအဲ့တွက်နိုင်လောက်တာမလောက်တာကိုတကယ်ကိုရဇက်ထွက်ချင်တယ်ဆိုလို့ရှိရင် action plan ရှိဖို့လိုပါတယ် action plan ကလည်းကိုဘယ်တော့ဆက်လုပ်မှာလဲဒီလမှာ target ဘယ်လောက်ချပြီးတော့ဒီ target ဘယ်လောက်ကိုမိအောင်လုပ်ဖို့ဇွဲနေပဲနဲ့လုပ်မှာလဲဆိုရဲ action plan တကယ်လိုပါတယ်အားလုံးပဲအောင်မြင်မှုကြီးတွေရကြပါစေလို့အမဆုတောင်းပါတယ်နေကောင်းသွားရင်တွေ့ပါမယ်ရှင်